မင်္ဂလာပါမြစိမရေဒီယိုကနေကြိုဆိုပါရယ်မြစိမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်ကျမတို့ရဲ့မြစိမရေဒီယိုကိုနေ့စဉ်မြန်မာစံတော်ချိန်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ22မီတာ 13.8 မဂါဟက်စ်ကနေပြီးတော့ဖမ်းယူနားဆင်နိုင်ပါပြီမင်္ဂလာပါရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးပေးကင်းလုံးကြုံပြီးစိတ်ချမ်းသာကိုကျန်းမာရှိကြပါစေလို့မြစီမရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်မေလ9ရက်နေ့အင်္ဂါနေ့ညပိုင်းမြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေည9နာရီခွဲထိစတင်ထုတ်လွှင့်နေပါပြီကျမကတော့မှုပါဒီကနေ့ညနောက်ဆက်ရမယ့်အစီအစဉ်တွေကတော့ရေဦးမြို့မှာနေထိုင်တဲ့အမျိုးသားဥယျာဉ်80ထပ်မင်းကိုစစ်မှုထမ်းဖို့စစ်ကောင်စီတပ်ဖမ်းဆီးထားတဲ့တဲ့နဲ့အတူဖားကတ်မှာစရဖတက်ချက်ကြီးပြစ်ခတ်ခံရပြီးတည်ဆုံကြောင်းဒေသခံတွေပြောတဲ့တဲ့တွေကိုနောက်ဆက်ရမှာပါနိုင်ငံတကာဘက်မှာတော့အီရန်ရဲ့နျူကလ িয়ার လှုပ်ရှားမှုတွေအပေါ်စိုးရိမ်မှုတွေမြင့်တက်လာချိန်မှာ IAEA အကြီးအကဲတီဟီရန်ကိုတွားရောက်တဲ့တဲ့အပောင်းဝင်6လူမျိုးတအုပ်ကိုတပ်ဖြတ်မှုအတွက်အိန္ဒိယကိုအပြစ်တင်ဖို့ကနေဒါကနိုင်ငံရေးအရာတွန်းအားပေးတဲ့သတင်းတွေကိုနားဆင်ရမှာပါ။အဲဒီနောက်မှာတော့ပြည်ရင်းသတင်းလွှာနဲ့အပတ်စဉ်ကဏ္ဍတွေဖြစ်တဲ့ Key to Hey အစီအစဉ်နဲ့မက်ရွှေမိုးရဲ့လင်းညွတ်တန်ဆောင်မအစီအစဉ်တွေကိုနားဆင်ရဖို့ရှိပါတယ်။အခုပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုကိုဆိုင်ခန့်နဲ့အတူတင်ဆက်ပေးပါတော့မယ်မင်္ဂလာပါပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ဆိုင်ခန့်ပါကချင်ပြည်နယ်ဖားကန့်မြို့မှာအရက်ဝတ်နဲ့ထောင်လန်းကြီးလုံနေတဲ့စစ်ဘက်ရေးရလုံခြုံရေးတပ်ဖွဲ့စာအဖကတက်ချက်ကြီးတူမေလ6ရက်နေ့ည9နာရီကတနက်နဲ့ပြစ်ခတ်ခံရပြီးတေဆုံးသွားတယ်လို့ဒေသခံတွေကပြောပါတယ်။ဖားကန့်မှာတာဝန်ကျနေတဲ့စာရဖတက်ချက်ကြီးတဦးနဲ့အဖော်တဦးကိုအမျိုးသား5ဦးကငပြောတော့ရက်ကွက်တနေရာမှာတနက်နဲ့ပြစ်ခတ်သွားတာဖြစ်တယ်လို့ဒေသခံတူကပြောပါတယ်။နောက်လိုက်ကလွတ်သွားတယ်တယောက်ကတော့တနက်နဲ့ပြစ်ထားတယ်အဲ့ဒီနေရာမှာပဲပြစ်ခံရပြီးလဲနေတာတော့တွေ့ကြတယ်လို့အဲ့ဒီဒေသခံကပြောပါတယ်အမျိုးသား9ဦးဟာသူတို့2ဦးကိုဖမ်းဆီးဖို့ကြိုးစားတဲ့အချိန်ပြန်လည်ခုခံတာကြောင့်ပြစ်ခတ်မှုဖြစ်ပွားတာဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်ပြစ်ခတ်သွားသူတွေဟာမြေတီအဖွဲ့ကဖြစ်ကြောင်းအတိမပြုတ်နိုင်သေးသလိုတေဆုံးသူနဲ့ပတ်သက်တဲ့အသေးစိတ်အချက်အလက်တွေကိုမသိရှိရသေးပါဘူးတေဆုံးသူဟာစစ်ကောင်စီလက်အောက်ခံစာရဖတပ်ဖွဲ့ကတက်ချက်ကြီးဖြစ်ကြောင်းဒေသခံတွေကပြောပေမဲ့ဘဲတက်ဖွဲ့ကဖြစ်ကြောင်းမျိုးစိမအနေနဲ့အတီးပြုချက်ရယူနိုင်တာမရှိသေးပါဘူးတေဆုံးသွားသူထံကနေဖုံးတလုံးတနက်တလက်လက်ပစ်ဘုံတလုံးနဲ့ကြီးစံချို့ကိုပြစ်ခတ်သူတွေကတင်စီရရှိသွားကြောင်းသိရပါတယ်ပြီးခဲ့တဲ့ဧပြီလ30ရက်နေ့ကလည်းဖားကတ်မြို့နယ်စိုင်းတောင်ရွာမှာရှိတဲ့အမှတ်30ရဲတပ်ရင်းကဒူရဲဟုတ်တဦးနဲ့ရဲတပ်ဖွဲ့ဝင်2ဦးကြေးရွာလန်းတနေရာမှာတနက်နဲ့ပြစ်ခတ်ခံရပြီးတေဆုံးခဲ့ပါတယ်ယခုရက်ပိုင်းမှာဖားကန့်မြို့နယ်စိတ်မှုနယ်စိုင်းတောင်ရွာတွေမှာစစ်ကောင်စီတပ်ဖွဲ့ဝင်အများပြားတက်ဆွဲထားပြီးတိုက်ပွဲဖြစ်ပွားနိုင်တာကြောင့်လုံခြုံရေးဂရုစိုက်ကြဖို့ဖားကန့်ပြည်သူ့ကာကွယ်တပ်ဖွဲ့နဲ့ဤဆက်သူတွေကကြေညာပေးထားပါတယ်ခင်ဗျာစကိုင်းတိုင်းကလေးမြို့မှာရှိတဲ့စစ်ကောင်စီအခြေစိုက်နေရာ3ခုကိုဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့ကြောင်း Wings of ကလေးမေလ6ရက်နေ့မှာထုတ်ပြန်ပါတယ်။ကလေးမြို့အတွင်းမှာရှိတဲ့ဒေသကွက်ကဲမှုစစ်ဌာနချုပ်ဒါကာဆယုံမှာဘုံသီးနှလုံးစစ်ကောင်စီရဲ့ထောက်ပို့တပ်ထပ်ပရ934မှာဘုံသီး3လုံးနဲ့ကလေးမြို့လေရင်ကွင်းမှာထောက်ပို့လေရင်ဆင်းနေချိန်ဘုံသီး4လုံးစုစုပေါင်းဘုံသီး9လုံးကိုဒရုန်းနဲ့ချပြီးတော့မနေ့ကတိုက်ခိုက်ခဲ့တာဖြစ်ပါတယ်။ကျွန်တော်တို့လေရင်ကွင်းရှိကဖျက်သွားဘုံပေါက်ခွဲတာအတိုင်းသားကြရတယ်လေရင်ကွင်းလုံကြုံရေးစောင်းတဲ့စစ်ကောင်စီတက်တွေတော့လှုပ်လှုပ်ရွရွနဲ့တနက်တပြင်းပြင်းဖြစ်ကုန်တာကိုတွေ့ရတယ်လို့ကလေးမြို့ဒေသခံကမျိုးစိမကိုပြောပါရယ်အဲ့နောက်ပေါက်ခွဲတံတွေထတ်ကြရ၍လေစိတ်အနောက်ဖက်လေရင်စိုက်တဲ့နေရာနဲ့ခရီးသည်တွေတင်တဲ့နေရာဘက်မှာဘုံပေါက်တာဖြစ်နိုင်တယ်လို့သူကဆိုပါရယ်အဲ့တိုက်ခိုက်မှုကြောင့်ကလေးမြို့ကိုဆင်းသက်နေတဲ့လေရင်ခရီးစဉ်တွေဖျက်သိမ်းခြင်းမရှိပေမဲ့အချိန်နောက်ကျ၍ဆင်းသက်ခဲ့ကြောင်းဒေသခံကစက်ပြောပါရယ်တိုက်ခိုက်ခံရပြီးတဲ့
ောက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကလေးမျိုးအတွင်တံပြားကားကားတွေနဲ့လှည့်ပတ်နေပြီးလုံခြုံရေးတင်းကျပ်ကရှောင်းတခင်စစ်ဆေးမှုတွေကိုပြုလုပ်လျက်ရှိတယ်လို့သိရပါတယ်။ဒီတိုက်ခိုက်မှုကိုကလေးခရိုင်ပြည်သူကာကွယ်ရေးဒရုန်းတပ်ဖွဲ့ Wings of Kalee Drones တင်ကလေးဒေသတော်လှန်ရေးတပ်ကလေး Revolution Force KRF မြို့ပြစီမံချက် UG အဖွဲ့နဲ့ကလေးဝါမြို့နယ်ပြည်သူကာကွယ်အဖွဲ့တွေပူးပေါင်းပြီး Fist Wing Drone တွေကိုအသုံးပြုခဲ့တယ်လို့သိရပါတယ်။အဲ့ဒီတိုက်ခိုက်မှုတွေအတွက်မှာစစ်ကောင်စီဘက်ကထိခိုက်ဒဏ်ရာရရှိမှုတွေကိုစုံစမ်းနေဆဲဖြစ်ပြီးကာကွယ်တပ်ဖက်ကလေရင်ငယ်တစီဆုံးရှုံးကရဲဘော်တွေနဲ့ပူးပေါင်းမဟာမိတ်တွေကအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ကြောင်း Wings of Kalee ကအသိပေးထားပါတယ်။ကလေးမြို့နယ်တောင်ထဲမြောက်မှာတိုက်ပွဲတွေဖြစ်ပွားနေပြီးစစ်ကောင်စီတပ်ကလေကြောင်းကနေလက်နက်အင်အားတွေဖြည့်တင်းနေကြောင်းဒေသခံတွေစီကနေသိရပါတယ်ရှင်။စကိုင်းတိုင်းကံဘလူမြို့နယ်အတွင်းစစ်ကောင်စီလက်အောက်ခံပြည်သူစစ်နဲ့ပြူစောထီးဆိုသူတွေကိုဥဆောင်ဖွဲ့စည်းနေတဲ့950ဆရာတော်ဥဝါတဝကိုမြန်မာနိုင်ငံဗုဒ္ဓဘာသာကလျာဏယူဝအတင်းဘဟု YMBA ကမင်္ဂလာဓမ္မဇောတိကတစဖွဲ့ပေးအကြောင်းမေလ6ရက်နေ့ကထုတ်ပြန်ထားပါတယ်။အမျိုးဘာသာတာသနာနဲ့ပညာအကျိုးကိုစွန့်စွန့်တမန်တည်ပိုးလျက်ရှိတာကြောင့်လို့ဆိုပြီးမေလ5ရက်နေ့ကအဲ့ဒီဘွဲတစိတ်တော်ကိုပေးအပ်ခဲ့တာလို့သိရပါတယ်။မင်္ဂလာဓမ္မဇောတိကတစဆိုရာဟာမင်္ဂလာတရားများကိုထွန်းတောက်အောင်လှုပ်ဆောင်သောအောင်လံတကွန်လို့အဓိပ္ပာယ်ရပါတယ်။ဘောရစိတ်ဆက်ကတ်ခံရတဲ့ဆရာတော်ဥဝါတော်ဟာကံဘလူဒေတာအတွင်ပြည်သူစစ်နဲ့ပြူစောထီးတင်တန်းနေပေးရမှာဥဆောင်ခြင်းကံဘလူဒေတာတွင်ဆရာနာရှင်ကိုတော်လန်တိုက်ခိုက်လျက်ရှိတဲ့ပြည်သူကာကွယ်တပ်ဖွဲ့ဝင်တွေကိုတံပြန်တိုက်ခိုက်ရမှာဥဆောင်ဆောင်ရွက်ခြင်းတွေပြုလုပ်လျက်ရှိကြောင်းကိုစစ်ကောင်စီလက်အောက်ခံ Telegram Channel တွေကဖော်ပြကြပါတယ်။တကယ်ကတော့ဒီဘွဲ့ပေးတာနဲ့လောက်ရနေကဘလို့နီးနေမှမကြိုက်ပါဘူးတခြားစီပဲပေါ့နော်ခေါင်းစဉ်ကအမျိုးဘာသာတာသနာကိုစောင့်ရှောက်လို့ဟဲ့ဆိုပြီးတကယ်တမ်းကအမျိုးဘာသာတာသနာကိုဖျက်ဆီးရေးလမ်းစီမယ်လေသူကိုယ်တိုင်ပြူစောထီးတင်နှံပေးတယ်သူခေါ်လို့ပဲဟိုမှာကလေးတွေအကုန်လေရင်နဲ့ဘုံကျဲခံရတွေကအထောက်ထားတွေနဲ့တွေ့တယ်ဝါတော်ဖုံးဆက်ပြီးခေါ်တယ်ဟဲ့ဆိုတာလို့ဆရာတော်မင်းတုံညဗုဒ္ဓတက္ကသိုလ်ကပြောပါတယ်ဒါအပြင်ဗုဒ္ဓဘာသာဖုံးကြီးတွေဟာလက်နက်ကင်ဖို့မဆိုထားနဲ့လက်နက်ကင်ပြီးစီရေးပြတဲ့နေရာတွေကိုတွားကြည့်မိပါကအာဘတ်တင်ကြောင်းနဲ့ကိုတိုင်လက်နက်ကင်ပါကအပါစီးကကြကယဟန်မဟုတ်တော့ကြောင်းကိုလည်းဆရာတော်မင်းတုံညာကပြောပါတယ်။သူတို့ကိုတိုင်ကတပ်ဖြတ်ချင်းတွေကိုအားပေးတယ်စစ်တင်နန်းတွေပေးတယ်ဆိုတဲ့အတွက်ကြောင့်ဒါဟာယဟန်မဟုတ်တော့ဘူးလို့ဆရာတော်မင်းတုံညာကပြောပါတယ်။ဥဝါတဝါနဲ့အတူရှေးဟောင်းအောင်ကုန်းကျောင်းတိုက်ကဥပညာတာမိကိုလည်းမင်္ဂလာဓမ္မဇောတိကတစားတစိမ့်YMBA ကပေးအပ်ခဲ့ပါတယ်ပြီးခဲ့တဲ့2019ခုနှစ်ကလည်း YMBA ကစစ်ကောင်းဆောင်ဗိုလ်ချုပ်မှူးကြီးမင်းအောင်လိုင်ကိုမဟာမင်္ဂလဓမ္မဇောတိကတစဘွဲတစိတ်ချီးမြှင့်ခဲ့ပါသေးတယ်ဒါ့အပြင် YMBA အသင်းရဲ့ယာတပ်ပံနာယကကြီးဘွဲကိုပါပူတွဲပေးအပ်ခဲ့တာပါဗုဒ္ဓကလျာဏယူဝအသင်းကို1906ခုနှစ်မေလ10ရက်နေ့ကရန်ကုန်မြို့မှာစတင်ဖွဲ့စည်းခဲ့တာဖြစ်ပါတယ်ရည်ရွယ်ချက်ဟာအမျိုးဘာသာတာသနာနဲ့ပညာကိုမြင့်တင်ရန်ဖြစ်ပြီးဆောင်ဖို့ကတော့အမျိုးကိုချစ်ပါဘာသာကိုလေးစားပါတာရဏာကိုချီးမြှင့်ပါပညာရေးကိုအားပေးပါလို့ဖြစ်ပါတယ်စကိုင်းတိုင်းရေဦးမြို့ပေါ်မှာနေထိုင်နေအမျိုးသားပြည်သူတွေကိုစစ်မှုထမ်းဆောင်ဖို့ရစစ်ကောင်စီတပ်ဖွဲ့ကဖမ်းဆီးမှုတွေပြုလုပ်နေတယ်လို့ဒေသခံတွေစီကနေသိရပါတယ်။ပြည်သူစစ်မှုရဲ့ဥပဒေပြဋ္ဌာန်းပြီးချိန်ကစလို့စည်ရင်ကောက်ယူထားတဲ့သူတွေရောစည်ရင်ကောက်ယူခြင်းကမပါဝင်ခဲ့တဲ့သူတွေကိုပါနေအိမ်ထဲဝင်ရောက်ဖမ်းဆီးတာတွေကိုစစ်ကောင်စီတပ်ဖွဲ့ကလှုံ့ဆော်နေတာလည်းဖြစ်ပါတယ်။တရင်ပြည်စုံကို KMDO ကတင်ဆက်ပေးမှာပါ။စကိုင်းတိုင်းရေဦးမြို့မှာအမျိုးသားတွေကိုစစ်မှုထမ်းဖို့စစ်ကောင်စီတပ်ဖွဲ့ကဖမ်းဆီးမှုတွေပြုလုပ်နေတယ်လို့ဒေသခံတွေစီကနေသိရပါတယ်။ပြည်သူစစ်မှုထမ်းဥပဒေပြဋ္ဌာန်းပြီးချိန်ကစလို့စည်ရင်ကောက်ယူထားသူတွေရောစည်ရင်ကောက်ယူချိန်မှာမပါဝင်ခဲ့တဲ့သူတွေကိုပါနေအိမ်ထဲထိဝင်ရောက်ဖမ်းဆီးတာတွေကိုစစ်ကောင်စီတပ်ဖွဲ့ကလှုံ့ဆော်နေတာလည်းဖြစ်ပါတယ်။မလဆန်းကစပြီးစစ်ကောင်စီတပ်ဖွဲ့ကရေဦးမြို့ပေါ်ရပ်ကွက်တွေမှာအလဲအလှယ်ဖမ်းဆီးခဲ့ရာလက်ရှိအချိန်ထိဖမ်းဆီးခံရတဲ့အမျိုးသား80ဦးထက်မနည်းရှိနေပြီဖြစ်တယ်လို့ရေဦးအခြေပြု People Defense Committee အဖွဲ့တာဝန်ခံကိုထုကန့်စောကပြောပါတယ်။အဓိကတော့သူတို့ဒီငွေနဲ့ပေါ့နော်အဲမိဘတွေရနေတော့ကိုသားသမီးလွတ်ဖို့ရေကိုငွေရာချီချပေးတာတောင်မှဒီအချမ်းပဲစစ်ကောင်စီကသူတို့ငွေမလိုဘူးပေါ့နော်လူလည်းလူတယ်နောက်ပြီးတော့သူတို့အဓိကကျိုးကိုင်နာကပြည်ရဲ့ကြီးရလို့ကျွန်တော်တို့ထပ်မံသိရကြတာပါပြည်ရဲ့ကြီးရပေါ့နော်ပြည်ရဲ့ကြီးရဥဆောင်လို့သူတို့ဖမ်းခိုင်းတယ်လို့သိရတဲ့အတွက်ဝင်နေလိုက်လို့မရဘူးပေါ့နော်အဓိကကတော့သူတို့ဒီဟိုဖမ်းသိတဲ့ဒီကုတ်ပြည်သူတွေပေါ့နော်လူငယ်လူရွယ်လေးတွေပေါ့19 20အရွယ်လေးတွေနောက်ပြီးတော့ကျွန်တော်တို့
19-20အရွယ်လေးတွေနောက်ပြီးတော့ကျွန်တော်တို့ဒီဘွားပေါ့နော်အိမ်အောင်တဲ့မျိုးသားတွေပါမယ်နောက်ပြီးတော့အသက်40ကျော်အထိဒီကောင်းတဲ့လက်ရှိဆွဲနေတာဗျအဲ့တော့သူတို့စုစုပေါင်းဒီတော့ဒီ3လပိုင်းလောက်ကစပြီးတော့ခု5လပိုင်းအထိလက်ရှိဖမ်းထားတဲ့လူဦးရေကျွန်တော်တို့ဟိုအယောက်80ကျော်သွားပြီလို့ကျွန်တော်တို့သိရတယ်ဗျဟုတ်ဖန်စီထားသူတွေကိုစစ်ကောင်စီတပ်ကရေဦးမြို့အထက်ကတဲ့ကျောင်းအတွင်းမှာချုပ်နှောင်ထားပြီးနောက်စပင်ညက်တွဲစစ်သားတွေပြုလုပ်ထားပြီးအယောက်တရာလောက်ထိစူဆောင်းဖန်စီသွားဖို့ရှိနေတယ်လို့ဆိုပါတယ်စစ်ကောင်စီတပ်ရဲ့အာဓမဖန်စီပြီးစစ်သားစူဆောင်းမှုတွေကြောင့်ရေဦးမြို့ဘော်ကနေနှိစရာချစ်ရွာတွေကိုမိသားစုလိုက်ပြောင်းရွှေ့နေထိုင်မှုတွေရှိလာပါတယ်စစ်ကောင်စီတပ်ရဲ့ရန်ကိုကြောက်လို့မြို့ဘော်ကနေချစ်ရွာတွေဘက်ထွက်ပြေးတိတ်ဆောင်လာကြသူတွေကိုထပ်နိုင်တဲ့ဘက်ကနေကူညီဆောင်ရွက်မှုတွေပြုလုပ်ပေးနေတယ်လို့ရေဦးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဥပဒေရေးရာတာဝန်ခံဦးမင်းတော်ကားကမစီမကိုပြောပါတယ်ဟိုအချိန်တွေကတော့ဒီလူငယ်ပိုင်းတွေကအစောပိုင်းတုန်းကကျွန်တော်တို့ထွက်ပြေးကြတာဒီတိုးရွာတွေဘက်ကိုရောက်လာတာတွေရှိတယ်အခုကတော့အိမ်အောင်တွေတွေပါဖမ်းတယ်ဆိုတော့တော်တော်များများကဒီထွက်လဲထွက်ပြေးနေကြတဲ့လူတွေရှိပြီးထွက်ပြေးဖို့ဒီဘက်ဒီကျွန်တော်တို့ရွာတွေဘက်ကိုလှမ်းချိတ်ဆက်ထားတယ်လေလောလောဆယ်ရှိနေတယ်ဗျအဲ့ဒါတွေကိုကျွန်တော်တို့ဒီစနစ်တကျလည်းလက်ခံပေးနေကြပေါ့ဒီမျိုးပေါ်ကဆိုတော့ကျွန်တော်တို့ကဟိုလိုပေါ့လူစိုးလူကောင်းဆိုတာလည်းကျွန်တော်တို့တက်တက်ကိုကိုမသိဘူးဒါပေမဲ့ကျွန်တော်တို့ကလူချင်းချင်းနေနဲ့ကူညီရမယ့်ဝတ္တရားလည်းရှိနေရဆိုတော့ဒီစင်းစရားနဲ့ဟိုပဲရွာကိုမိသားစုကနေဦးလူရေခနှစ်ယောက်လာပါတယ်ဆိုတော့ဟာတို့စင်းရင်လှုပ်ထားပြီးဒီလက်ခံပေးနေရတဲ့အနေအထားတော့ရှိတယ်ဗျဒီချာကူညီပေးနေတာဆိုကျွန်တော်တို့သူတို့ဟိုထွက်လာတယ်ထွက်လာရင်သူတို့စင်းရင်လိုက်ကောက်ပေးတယ်ဒါပြီးတော့သူတို့စာဝန်တွေအချိန်တွေကြံကြည့်ပေးတယ်တချို့ကတော့ဟိုသူတို့ရှင်မျိုးတွေရှိတယ်မိတ်ဆွေတွေရှိတယ်အဲ့အိမ်ဒီမှာလာနေတယ်ဒီတိုင်းအလွတ်နေတဲ့ဟာဆိုရင်တော့သူတို့ရဲ့စားတောက်ကြီးကိုကျွန်တော်တို့သင်္ကောင်းထင်းမင်းကောင်းမဟုတ်အောင်တော့အဆင်ပြေအောင်တော့ကျွန်တော်တို့စီစဉ်ပေးထားတာကြတချို့မိသားစုတွေကိုတော့ဖန်ဆီးထားသူတွေကိုမိသားစုနဲ့တွေ့ဆုံခွင့်မပေးဘဲတမင်းဟင်းပို့ဆောင်တာလောက်သာခွင့်ပြုထားတယ်လို့သိရပါတယ်ရေဦးမြို့ပေါ်မှာရှိတဲ့စစ်ကောင်စီတပ်ဖွဲ့ဟာအမျိုးသားလူငယ်တွေကိုဖမ်းဆီးတာအပြင်အနီးအနားကခြေရွာတွေကိုလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်တာတွေလည်းပြုလုပ်နေတယ်လို့ဒေသခံတွေကဆိုကြပါတယ်မြစ်ကြီးနားပူတာအောင်လမ်းပိုင်းကိုဒေသအတွင်းတိုက်ပွဲတွေကြောင့်ပြီးခဲ့တဲ့မတ်လ9ရက်နေ့ကနေစပြီးဖြတ်တန်းတော်လာခွင့်ပိတ်ထားရမှာအခုချိန်ထိပိတ်ထားဆဲဖြစ်ပါတယ်ကချင်ပြည်နယ်ကပူတာအောင်မြို့နယ်ကိုအထက်ကကုန်ပစ္စည်းတင်သွင်းနေတဲ့ပူတာအောင်မြစ်ကြီးနားပြည်တော်စုလမ်းမကိုနှစ်လနီးပါးအကြာပိတ်ထားတာကြောင့်စေဝါပစ္စည်းတွေနဲ့စားတောက်ကုန်တွေပြက်လက်နေတယ်လို့ဒေတာခန်တွေကပြောပါရယ်မတ်လ9ရက်နေ့ကတည်းကတိုက်ပွဲတွေကြောင့်ပြည်တော်စုလမ်းမကိုစစ်ကောင်စီတပ်နဲ့ကချင်လွတ်မြောက်ရေးတပ် KIA တို့ကဖျက်ဆီးသွားလာခွင့်ပိတ်လိုက်ခါလက်ရှိမှာဒေတာအတွင်းတိုက်ပွဲတွေမဖြစ်ပွားတာကြာမြင့်နေပြီဖြစ်ပေမဲ့လမ်းမိုင်းကိုသွားလာခွင့်ပိတ်ထားဆဲဖြစ်တယ်လို့ဒေတာခန်တွေကဆိုပါရယ်မြစ်ကြီးနားမြို့နယ်ကနေပူတာအောင်မြို့ကိုကားနဲ့နေချင်းတင်သွင်းနေ CP ကျက်လိုအသားတွေနဲ့ငါတတိဝလံတွေကအစာစင်းလုံးမြင့်တက်နေတဲ့အပြင်ပြက်လက်မှုတွေရှိလာတယ်လို့ပူတာအောင်မြို့ကံတူကလည်းပြောပါရယ်ဒါအပြင်ပူတာအောင်ဒေသမှာကုန်စည်နှုန်းတောက်လျှောက်မြင့်တက်နေတယ်လို့ဒေသအတွက်ပစ္စည်းတွေတင်ပို့ရောင်းချမှုမှာလည်းအခက်အခဲတွေရှိနေတယ်လို့သိရပါရယ်လက်ရှိမှာ73စီစင်းနှုန်းတွေမြင့်တက်နေတယ်လို့စံစင်းနှုန်းလည်းမြင့်တက်နေတဲ့အတွက်ဖြတ်တန်းသွားလာခွင့်အခုထပ်ပိုမှုကြာမြင့်မယ်ဆိုပါကစောင့်ဝင်နေရေးခက်ခဲလာနိုင်တယ်လို့ဒေသခံတွေကဆိုပါရယ်ဒါကြောင့်ကချင်ပြည်နယ်အတွင်းကတာဝန်ရှိသူတွေအနေနဲ့တိုက်ပွဲတွေမရှိတဲ့ကာလတွေမှာအဲ့ဒီပြည်တော်စုလမ်းမကိုပြန်ဖွင့်ပေးစေချင်တယ်လို့ဆိုကြပါရယ်။လက်ရှိမှာဘူတာအိုဒေတာမှာဓာတ်ဆီတကာလန်ကိုငွေကျပ်3သိန်းခန့်နဲ့ဒီဇယ်တပေးပါကို22သိန်းအထိဈေးပေါင်နေတယ်လို့လည်းသတင်းတွေရသိရပါရယ်။ဈေးပိုင်းသတင်းတွေကိုဆက်လက်နားဆင်ရမှာပါရှင်။ဂျပန်အစိုးရအကူအညီနဲ့တည်ထောင်ထားတဲ့တီလဝါ2ဈေးပိုင်းရေးဆောင်မှာထိုင်းစီးပွားရေးလုပ်ငန်းရှင်တွေယင်းနှီးမြှုပ်နှံဖို့စိတ်ဝင်စားနေတယ်လို့စစ်ကောင်စီရဲ့သတင်းထုတ်ပြန်ချက်ကနေတဆင့်သိရပါဗယ်။တီလဝါ2စီးပွားရေးဆောင်စီမံခန့်ခွဲမှုကော်မတီနဲ့ထိုင်းလွန်မြန်မာဘစ်စနက် TNBC ဖွဲ့ကတာဝန်ရှိသူတွေပါအဝင်ထိုင်းနိုင်ငံကစီးပွားရေးလုပ်ငန်းရှင်30ကျော်တို့ဟာပြီးခဲ့တဲ့ဧပြီလ26ရက်နေ့ကယင်းနှီးမြှုပ်နှံမှုဆိုင်ရာကိစ္စတွေနဲ့ပတ်သက်ပြီးဆွေးနွေးခဲ့ကြတယ်လို့သိရပါဗယ်။စစ်ကောင်စီအနေနဲ့တီလဝါစီးပွားရေးဆောင်မှာလာရောက်ယင်းနှီးမြှုပ်နှံပါကအခွင့်အလမ်းတွေများစွာပေးထားပြီးပြည်ပသွင်းကုန်အစားထိုးဆောင်ရွက်ရာမှာ MSME ထုတ်ကုန်တွေတိုးတက်ဆောင်ရွက်နေတယ်လို့လည်းဆိုထားပါဗျ။ထိုင်းနိုင်ငံဘက်ကနှစ်နိုင်ငံချစ်ကြည်ရင်းနှီးတဲ့အစဉ်လာနဲ့အိန္ဒိချင်းကောင်ပီတာစွာလက်တွဲဆောင်ရွက်နေပြီးတီလဝါ2စီးပွားရေးဆောင်မှာယင်းနှီးမြှုပ်နှံမှုဆိုင်ရာကိစ္စရပ်တွေအကြောင်းကိုဆွေးနွေးနေတယ်လို့ TNBC ခေါင်းဆောင်ကလည်းဆိုပါဗျ။လက်ရှိတီလဝါ2စီးပွားရေးဆောင်မှာနိုင်ငံပေါင်း21နိုင်ငံကယင်းနှီးမြှုပ်နှံထားပြီးစုစုပေါင်းအမေရိကန်ဒေါ်လာတန်2100ကျော်ယင်းဤထားကထိုင်းနိုင်ငံကတတိယအများဆုံးယင်းဤမြုံနှံထားတာပဲဖြစ်ပါတယ်။အထူးစီးပွားရေးဆောင်တွေကိုအခုထပ်ပုံမူကောင်းမွန်အောင်သက်ဆိုင်ရာစီမံခန့်ခွဲရေးကော်မတီတွေအနေနဲ့ဆောင်ရွက်နေပြီးလက်ရှိအနေအထားအရ
အထူးစီးပွားရေးဆောင်3ခုအနက်တိလဝအထူးစီးပွားရေးဆောင်ဟာအောင်မြင်စွာနဲ့ချီတက်နေကြောင်းဒုစီကောင်းဆောင်စိုးဝင်းကလည်းအခုနှစ်ဇန်နဝါရီလကပြုလုပ်ခဲ့တဲ့အစည်းအဝေးတွင်ပြောကြားထားပါတယ်။လက်ရှိအချိန်ထိတိလဝအထူးစီးပွားရေးဆောင်မှာနိုင်ငံခြားယင်းမြုပ်နှံမှုအမေရိကန်ဒေါ်လာ2196သန်းကျော်ဝင်ရောက်ထားကြောင်းစစ်ကောင်စီရဲ့ယင်းမြုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနမှသိရပါတယ်။1988-89ဘဏ္ဍာနှစ်ကနေ2024ခုနှစ်ဖေဖော်ဝါရီလကုန်အထိတိလဝါထူစီးပွားရေးဆောင်မှာနိုင်ငံခြားယင်းနှိမ့်မြုပ်နှံမှုပမာဏဒေါ်လာ 2,196 တသမ993သန်းအထိဝင်ရောက်ထားတာဖြစ်ပါတယ်။ဒါအပြင်လုပ်ငန်းတွေရပ်ဆဲထားတဲ့ဒဝဲထူစီးပွားရေးဆောင်ကိုထိုင်းနိုင်ငံအစိုးရအနေနဲ့စိတ်ဝင်စားနေပြီးပြန်လည်ဆက်သွယ်လာတဲ့အနေအထားတွေလည်းရှိနေတယ်လို့စစ်ကောင်စီကပြောကြားထားပါသေးတယ်။နောက်ဆုံးရပြည်တွင်သတင်းတွေကိုကိုဆိုင်ခန့်နဲ့အတူတင်ဆက်ပေးသွားကြတာပါဆက်လက်ပြီးသတင်းလွှာနဲ့အတူအပတ်စဉ်ကဏ္ဍတွေကိုနားဆင်ကြဖို့ရှိပါတယ်အခုတော့နောက်ဆုံးအနိုင်ငယ်တကာသတင်းတွေကိုကိုနှွေဦးမောင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်အီရန်ရဲ့နျူကလ িয়ার လှုပ်ရှားမှုတွေအပေါ်စိုးရိမ်မှုတွေမြင့်တက်လာချိန်မှာ IAEA အကြီးအကဲတီဟီရန်ကိုတွားရောက်တဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ကုလသမဂ္ဂအနုမျိုးစောင့်ကြည့်ရေးအဖွဲ့ IAEA အကြီးအကဲ Rafael Grossi ဟာမေလ6ရက်တနင်္လာနေ့မှာအီရန်နိုင်ငံကိုရောက်ရှိလာပြီးညီလာခံမှမိန့်ခွန်းပြောဖို့နဲ့တီဟီရန်ရဲ့နျူကလ িয়ার အစီအစဉ်ဆိုင်ရာဆွေးနွေးပွဲအတွက်တာဝန်ရှိသူတွေနဲ့တွေ့ဆုံမှာဖြစ်ပါတယ်။ဒေတာရင်းတင်မာမှုတွေမြင့်တက်နေခြင်းဖြစ်ပြီးစစ်ဆေးရေးနဲ့ထူးခြားတဲ့ကိစ္စရပ်တွေမှာပူးပေါင်းဆောင်ရွက်မှုမရှိတဲ့အီရန်ကို IAEA ကပြစ်တင်ဝေဖန်နေခြင်းမှာအခုလို Grossi ရဲ့ခီးစဉ်ထွက်ပေါ်လာတာဖြစ်ပါတယ် Grossi ဟာတနင်္လာနေ့ကတီဟီရန်ကို Nuclear Conference မှာတက်ရောက်မဲ့ကိုယ်စားလှယ်အဖွဲ့ကိုဥဆောင်ရောက်ရှိလာပြီးအီရန်ရဲ့ထိတ်တန့်အရာရှိတွေနဲ့ဆွေးနွေးညှိနှိုင်းမှာဖြစ်ကြောင်းပြည်တွင်းသတင်းတွေမှာဖော်ပြခဲ့ပါတယ်Grossi ဟာအီရန်နိုင်ငံရဲ့ဝန်ကြီးဟူဆိန်အမီယာအဗ်ဒူလာဟိန်းနဲ့အနှွေမျိုးစွမ်းရင်အဖွဲ့အကြီးအကဲမိုဟာမက်အစ်လာမီတို့နဲ့တွေ့ဆုံဖို့စီစဉ်ထားပါတယ်။ဆစ်လူမျိုးတူကိုတပ်ဖြတ်မှုအတွက်အိန္ဒိယကိုအပြစ်တင်ဖို့ကနေဒါကနိုင်ငံရေးအရာတွန်းအားပေးနေတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မနေ့ကဘန်ကူးဗားမှာဆစ်ခွထွက်ရေးသမားတူလောက်ကျန်တပ်ဖြတ်ခံရမှုမှာအိန္ဒိယရဲ့ပါဝင်ပတ်သက်နေမှုအပေါ်ကနေဒါရဲ့စုံစမ်းစစ်ဆေးမှုဟာနိုင်ငံရေးအရာတွန်းအားပေးမှုတစ်ခုဖြစ်ကြောင်းနိုင်ငံသားရေးဝန်ကြီးကပြောကြားလိုက်ပါတယ်။ဟာဒီစင်နေဂျာအသက်ခံရမှုအတွက်အိန္ဒိယနိုင်ငံသား၃ဦးကိုတောက်ကြနေမှာဖမ်းဆီးခဲ့ပြီးအိန္ဒိယအစိုးရနဲ့ဆက်နွယ်မှုရှိမရှိစုံစမ်းစစ်ဆေးနေကြောင်းကနေဒါရဲတပ်ဖွဲ့ကပြောပါတယ်။ပြီးခဲ့တဲ့စောင်းဦးရာသီကလူသတ်မှုဟာအိန္ဒိယထောက်လှမ်းရေးနဲ့ဆက်စပ်နေကြောင်းယုံကြည်ရလောက်တဲ့သဲလွန်စာများရရှိထားတယ်လို့ဝန်ကြီးချုပ်ဂျက်စတင်ထရူဒါကပြောကြားခဲ့ပြီးနောက်အော်တာဝါနဲ့နယူးဒေလီအစိုးရကြားတန်တမန်ဆက်ဆံရေးတင်မာလာခဲ့ပါတယ်။အိန္ဒိယကဆွတ်ဆွဲချက်တွေကိုပြင်းပြင်းထန်ထန်ပယ်ချခဲ့ပြီးဗီဇာထုတ်ပေးခြင်းကိုအချိန်အတိုင်းအတာတစ်ခုထိရပ်ဆိုင်းထားဖို့နဲ့တန်တမန်ဆက်ဆံရေးကိုတိတိတသားရှော့ချခြင်းအပြင်ကနေဒါကိုဖိအားပေးခဲ့ပါတယ်။အိန္ဒိယကိုအပြစ်တင်ဖို့ကနေဒါဟာနိုင်ငံရေးအရာဖိအားပေးခံနေရတယ်လို့ပြည်ပမှုခင်းရေးရာဝန်ကြီးဂျေးရှန်ကာကိုကူကာပြီးပြည်တွင်းသတင်းတစ်ခုမှဖော်ပြထားပါတယ်။မြစိမရေဒီယိုရဲ့တနင်္လာနေ့ညပိုင်းပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားကြတာပါအခုကတော့ပြည်တွင်းသတင်းလာရရဲ့အလဲပါရိုရင်ဂျာတွေကိုလူမျိုးတုံးတပ်ဖြတ်မှုဆွဲချက်နဲ့မြန်မာနိုင်ငံကိုအပြည်ပြည်ဆိုင်ရာတရားရုံး ICJ မှာတရားစွဲဆိုထားတဲ့အမှုကိုအမြန်ဆုံးဆုံးဖြတ်ချက်ချနိုင်ဖို့ဘင်္ဂလားဒေ့ရှ်နဲ့ဂမ်ဘီယာနိုင်ငံတို့ကမျှော်လင့်တဲ့အကြောင်းနှစ်နိုင်ငံတာဝန်ရှိသူတွေကပြောကြားလိုက်ပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဝင်ကြီးဟာဆန်မာမွတ်နဲ့ဂမ်ဘီယာတရားရေးဝင်ကြီးလည်းဖြစ်ရှေ့နေကျုပ်လည်းဖြစ်တဲ့ဒေါက်တာအေဂျာလိုတို့အကြအစ္စလာမ်နဲ့ပူးပေါင်းဆောင်ရွက်ရေးအဖွဲ့ OIC ထိပ်သီးအစည်းအဝေးမတိုင်မီနိုင်ငံသားရေးဝင်ကြီးတွေကြိုတင်ပြင်ဆင်တဲ့အစည်းအဝေးအပြီးမေလ3ရက်နေ့တွေ့ဆုံမှုမှာအခုလိုပြောဆိုခဲ့ကြောင်းဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဌာနကထုတ်ပြန်ထားပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဝင်ကြီးကရိုဟင်ဂျာတွေနေရပြန်နိုင်ရေးအတွက်ရေရှည်တည်တံ့တဲ့အဖြေကိုရှာဖွေနိုင်ဖို့အပါအဝင်ဘင်္ဂလားဒေ့ရှ်အစိုးရအနေနဲ့ရိုဟင်ဂျာတွေအတွက်အကူအညီပေးရေးဆောင်ရွက်နေတာရဲ့အကျပ်တဲနဲ့အနာဂတ်အခက်အခဲတွေအကြောင်းကိုပြန်လည်ဆွေးနွေးခဲ့တယ်လို့ဆိုထားပါဗျ။ဘင်္ဂလားဒေ့ရှ်နိုင်ငံဟာမြန်မာနိုင်ငံကထွက်ပြေးလာတဲ့ရိုဟင်ဂျာတွေကိုလက်ခံထားတဲ့အတွက်ကျေးဇူးတင်ကြောင်းနဲ့ ICJ တရားရုံးအမှုမှာဘင်္ဂလားဒေ့ရှ်နိုင်ငံကငွေကြေးထောက်ပံ့ခဲ့တဲ့အတွက်လည်းကျေးဇူးတင်ကြောင်း
ဂမ်ဘီယာတရားရေးဝင်ကြီးကပြောဆိုခဲ့တယ်လို့သတင်းတွေမှာဖော်ပြထားပါတယ်။ဂမ်ဘီယာရှေ့နေချုပ်ကလက်ရှိရိုဟင်ဂျာအမှုလှုပ်ဆောင်နေမှုတွေနဲ့မြန်မာအပေါ်ဆွဲချက်တွေကိုတက်သိပြနိုင်ဖို့ယုံကြည်တယ်လို့ဆိုပါတယ်။ဒါပေမဲ့ ICJ မှာတရားစွဲဆိုချိန်မှာလုံလောက်တဲ့ရန်ပုံငွေမလောက်မငှဖြစ်နေတယ်လို့သူကဆက်ပြောပါတယ်။ဒါပြင်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကလိုအပ်တဲ့တပ်သေးအထောက်အထားဥပဒေရေးရအကူအညီတွေကိုပေးအပ်သွားဖို့အတွက်လဲဂမ်ဘီယာတရားရေးဝင်ကြီးကကြေပြုခဲ့တယ်လို့သိရပါဗါး2019ခုနှစ်တုန်းကစစ်တပ်ရဲ့နေမြေရှင်းလင်းမှုအတွင်ရိုဟင်ဂျာ9သိန်းကျော်ဟာဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးခဲ့ရပြီးနောက်ဒီအမှုပေါ်ပေါက်လာတာလည်းဖြစ်ပါတယ်ရိုဟင်ဂျာလူမျိုးသုံးတပ်ဖြတ်မှုဆွဲချက်နဲ့OIC အဖွဲ့ကိုစားဂမ်ဘီယာနိုင်ငံကမြန်မာနိုင်ငံကို2019ခုနှစ်မှာတရားစွဲဆိုခဲ့တာဖြစ်ပါတယ်ရိုဟင်ဂျာ9သိန်းကျော်ကိုအိန္ဒိချင်းဘင်္ဂလားဒေ့ရှ်နိုင်ငံတဲကိုမောင်းထုတ်ခဲ့တဲ့မြန်မာစစ်တပ်ရဲ့ရှင်းလင်းရေးစစ်ဆင်ရေးတွေဟာလူမျိုးတုံးစီလိုတဲ့ဆောင်ရွက်ချက်တွေပါဝင်တယ်လို့ကုလသမဂ္ဂရဲ့အချက်အလက်ရှာဖွေရေးမစ်ရှင်အဖွဲ့ကတုံ့သက်ထားပါတယ်။မြန်မာနိုင်ငံဘက်ကတော့ကုလသမဂ္ဂရဲ့တွေးရှိချက်တွေဟာမှားယွင်းပြီးဗတ်လိုက်မှုတွေရှိနေတယ်လို့တုံ့ပြန်ထားကလူမျိုးတုံးတပ်ဖြတ်မှုဆွဲချက်ကိုငြင်းဆန်ထားပါတယ်။ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားကြတာပါဆက်လက်ပြီးတော့ Keys to Hey ကျမ်းမာရေးအစီအစဉ်နဲ့မတ်ရွှေမိုးရဲ့လင်းညိုတန်ဆောင်းမအစီအစဉ်တွေကိုနားဆင်ရဖို့ရှိပါတယ်အခုကတော့ဒီကနေ့ရရှိထားတဲ့နောက်ဆုံးရငွေလဲနှုန်းရွှေစည်းနဲ့အရေးကြီးကုန်စည်နှုန်းတွေကိုမမေသူကစူးစီးတင်ဆက်ပေးမှာပါဒီနေ့အတွက်နောက်ဆုံးရငွေလဲလှယ်နှုန်းတွေကတော့အမေရိကန်ဒေါ်လာကိုစကောင်စီသတ်မှတ်ဈေး2100ကျပ်ပြည်ပရောင်လုံသားလာစာနှုန်း3500ကျပ်ပြင်ပပေါက်ဈေး3960ကျပ်စင်ကာပူဒေါ်လာကိုစကောင်စီသတ်မှတ်ဈေး1552.8ကျပ်ပြည်ပရောင်လုံသားလာစာနှုန်း2582ကျပ်ပြင်ပပေါက်ဈေး2880ကျပ်ဥရောပဒရူရိုကိုစကောင်စီသတ်မှတ်ဈေး2250.8ကျပ်ပြည်ပရောင်လုံသားလာစာနှုန်း3948ကျပ်ပြင်ပပေါက်ဈေး4301.2ကျပ်ထိုင်းတစ်ပတ်ကိုစကောင်စီသတ်မှတ်ဈေး59.39ကျပ်ပြည်ပရောင်လုံသားလာစာနှုန်း98.3ကျပ်ပြင်ပပေါက်ဈေး109.53ကျပ်မလေးရှားဒရင်းကကိုစကောက်စီသတ်မှတ်ဈေး442.9ကျပ်ပြင်ပပေါက်ဈေး889ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါငွေလဲလှယ်နှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချပ်သားကိုရွှေကုန်သည်အတင်းသတ်မှတ်ဈေး39,900ကျပ်ပြင်ပပေါက်ဈေး48,600ကျပ်15ပဲရီတစ်ချက်သားကိုရွှေကုန်သည်အတင်းသတ်မှတ်ဈေး38,496.25ကျပ်ပြင်ပပေါက်ဈေး44,900ကျပ်ပေါက်ဈေးရှိပါ၏ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2400ကျပ်ပရီမီယံဒီဇယ်တလီတာကို2450ကျပ်အောက်တိန်92တလီတာကို2835ကျပ်အောက်တိန်95တလီတာကို2945ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရစောင်းစီစီနှုန်းတွေကတော့စောင်းစီတပိတ္တာကိုစစ်ကောင်စီရှင်ညွန့်စေ9340ကျပ်ပြင်ပပေါက်ဈေးမှာတော့တပိတ္တာကို12000ကျပ်ပေါက်ဈေးရှိပါတယ်အခုဖော်ပြပါစီနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်နောက်ဆုံးရငွေလဲနှုန်းရွှေစင်းနဲ့အရေးကြီးကုန်စည်နှုန်းတွေကိုမမေသူကစူးစီးပြီးတင်ဆက်ခဲ့တာပါဆက်လက်ပြီးဓမ္မဒါလာချင်းနဲ့နာကျင်မှုတွေအကြောင်းကိုတင်ဆက်ပေးမှာပါနားဆင်ပါရှင်တလားတခါဓမ္မဒါလာချင်းဟာမင်္ဂလေးတိုင်းကြုံတွေ့ရပြီးစိတ်အတက်ကြွဖြစ်တဲ့အပြင်
ဂျာဒီလာချင်းကိုက်ခဲခြင်းနဲ့အခြားဝေဒနာတွေကိုပါခံစားရလေးရှိပါတယ်ရသည်လာချင်းဆိုးရစွာကြိုက်ခဲ့တာဟာယောဂအခံမရှိပဲဖြစ်နိုင်သလိုတိုင်အတွင်းမှာအလုံးရှိတာမျိုးတိုင်တွင်ပိုးဝင်တာမျိုးကြောင့်လည်းဖြစ်တတ်ပါတယ်။တချို့တွေမှာကဘိုက်အောက်ပိုင်းစီးဆက်လောက်မှာပဲကြိုက်ခဲ့တာကိုဖြစ်ပြီးတော့တချို့တွေမှာကတော့ခါကြိုက်တာမျိုးဆုတ်ဆွဲထားသလိုမျိုးပါခံစားတတ်ပါတယ်။ပို့ပြီးတော့ဆိုးဆိုးရွားရွားခံစားရတဲ့တွေမှာတော့ခြေထောက်တွေပေါင်တွေပါကြိုက်ခဲ့တာနာကျင်လို့ပြုတ်အန်တာမျိုးအထိပါဖြစ်နိုင်ပါတယ်။ဒါကြောင့်ရာသီလာချင်းကြိုက်ခဲခြင်းဝေဒနာကြောင့်နေမကောင်းဖြစ်ပြီးအလုပ်ပြက်ကွက်တာတွေပါဖြစ်ပေါ်တတ်ပါတယ်။ရာသီလာကြိုက်ခဲခြင်းဟာယောဂအခမ်းမရှိပဲဘာကြောင့်ကြိုက်ခဲရတာလဲဆိုတော့ prostaglandin လို့ခေါ်တဲ့ဟော်မုန်းတစ်မျိုးကိုတအိမ်ရဲ့အတွင်းနေရန်ကလိုအပ်တာထက်ပိုပြီးတော့ထုတ်တာများလို့ပါ။ဒီဟော်မုန်းရဲ့လှုပ်ဆောင်ချက်တစ်မျိုးကတအိမ်ကြက်သားတွေကိုညှက်တာမျိုးဖြစ်စေလို့ပါ။ဖြစ်ပေါ်တတ်တဲ့ယောဂလက္ခဏာတွေကတော့တယောက်နဲ့တယောက်ခံစားရတာချင်းမတူနိုင်ပါဘူး။တချို့နာကျင်ခံစားရတဲ့တွေရှိသလိုနာကျင်မခံစားရတဲ့တွေလည်းရှိပါတယ်။နာကျင်ခံစားရနေဆိုရင်တော့တက်တာအောင်ပါရာစီတမောဒါမှမဟုတ်အကိုက်ခဲပြောက်တောက်စီတွေကိုတောက်သုံးနိုင်သလိုယူနစ်အိတ်ကတာဆက်လက်အရက်တောက်တာကိုလျှော့တာလေ့ကျင့်ခန်းပုံမှန်ပြုလုပ်ပေးတာနဲ့ယောဂပုံမှန်ပြုလုပ်ပေးခြင်းတို့ကကြိုက်ခဲနာကျင်တွေကိုတတ်တာစေနိုင်ပါတယ်။အကယ်၍ပါရာစီတမောတောက်ယုံနဲ့မတတ်တာဘူး။ကြိုက်ခဲနာကျင်မှုဟာပုံမှန်ထက်ပိုပြီးတော့ဆိုးလာရင်၃-၄နှစ်လောက်နာကျင်တာမျိုးမရှိဘဲရုတ်တရက်နာကျင်ကြိုက်ခဲလာတာမျိုးဖြစ်ရင်ဆရာဝန်နဲ့ဆွေးနွေးတင်ပါတယ်။ရာသီလချိန်မှာဘိုက်အောက်ဘိုက်ကြိုက်ခဲခြင်းတွေအပြင်ရှင်ပန်းနာတာခေါင်းကိုက်တာစိတ်ခံစားမှုအတက်အကျဖြစ်တာအပြင်ဝတ်ခြံထွက်ခြင်းနဲ့အစာအသောက်ပြက်ခြင်းတို့ကိုလည်းဖြစ်ပေါ်တတ်ပါတယ်။ကျန်းမာရေးအခြေအနေကြောင့်နာကျင်မှုအပြင်းထန်ဆုံးခံစားနေရပြီဆိုရင်ဆရာဝန်စီသွားပြီးမလိုအပ်တဲ့တ िश ူတွေကိုခွဲပြီးတော့ဖယ်ရှားဖို့တောက်ရဆွေးနွေးသင့်ပါတယ်။အမျိုးသမီးများရာသီလာတဲ့အချိန်နာကျင်မှုတွေစီကနေကင်းဝေးကြပါစေလို့ဆုတောင်းလိုက်ပါရနော်။အခုပြောပြတဲ့အကြောင်းအရာတွေကိုတော့ Mapline Plus နဲ့ Medical News Today တို့ကနေကိုကဖော်ပြထားတာပဲဖြစ်ပါလိမ့်ရှင်။နောက်ထပ်အစီအစဉ်တစ်ခုအနေနဲ့ Keys to Hair ကျမအစီအစဉ်ကိုပြပြပေးပါမယ်။ဒီကနေ့မှာတော့မွေးဖွားလာမယ့်ကလေးအတွက်ကြိုပြီးတော့ပြင်ဆင်ထားတဲ့အချက်ဆဲချက်အကြောင်းကိုမှုကပြပြပေးမှာဖြစ်ပါတယ်။နားဆင်ပါရှင်။ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Keys to Hair အစီအစဉ်ကနေကြိုဆိုပါရစေ။ဒီတစ်ပတ်ရဲ့အစီအစဉ်မှာတော့မွေးဖွားလာမယ့်ကလေးအတွက်ကြိုပြီးတော့ပြင်ဆင်ထားတဲ့အချက်ဆဲချက်အကြောင်းကိုတင်ဆက်ပေးသွားမှာပါ။မိခင်လာအဖြစ်ကနေတိတ်မကြခင်မှာမိခင်တယောက်တကယ်ဖြစ်လာရတော့မယ့်အချိန်အမျိုးသမီးတိုင်းစိတ်လှုပ်ရှားကြမှာပါပဲ။ကာယကရှင်မိဘလျောင်းလျားရိတာမကပဲမိသားစုဝင်တွေကပါမိသားစုဝင်အသက်လေးတွေရင်ခုန်နေရမယ့်အချိန်မှာဒါပေမဲ့အရေးကြီးတာကကလေးလေးတကယ်ရောက်လာချိန်မှာကလေးပြုစုစောက်ရှောက်ရေးအတွက်အလုံးအသင့်ဖြစ်နေဖို့လိုပါတယ်မိခင်လောင်းတယောက်အနေနဲ့ကိုဝင်ဆရှိလာကလေးကအမြဲမပြတ်ကိုယ့်ရဲ့ကျန်းမာရေးကိုဂရုစိုက်နေခဲ့ရမှာဖြစ်တယ်လို့မွေးဖွားလာမယ့်ကလေးအတွက်လည်းကြိုတင်ပြင်ဆင်ထားပါမယ်မကြခင်ရောက်ရှိတော့မယ်မိခင်ဘဝမှာကလေးတယောက်ကိုပြုစုစောက်ရှောက်နိုင်ဖို့စနစ်တကျပြင်ဆင်ထားတင်ပါတယ်ကိုဝင်ရှိပြီးနောက်ပိုင်းမိခင်ရောကလေးအတွက်ပါဘေးကင်းကျန်းမာစေဖို့ဘာတွေပြင်ဆင်ထားတင်တယ်လဲဆိုတာကိုပြပြချင်ပါတယ်တဲကျန်းမာရေးနေထိုင်မှုပုံစံကိုလေ့ကျင့်ယူပါမိခင်ရဲ့ကျန်းမာရေးဟာဘိုက်ထဲကကလေးရဲ့ကျန်းမာရေးကိုများစွာသက်ရောက်မှုရှိပါတယ်ဒါကြောင့်ကိုဘလို့စားတောက်နေလဲလေ့ကျင့်ခန်းတွေလုပ်သလားအိတ်ချင်မှန်သလားစရိတ်အချက်တွေစစ်လိတ်အဲ့ရနဲ့တင်းရဲ့ကျန်းမာရေးကိုထိခိုက်စေတဲ့အခြားအချက်တွေကလည်းတင်းရဲ့ကလေးရဲ့ကျန်းမာရေးကိုထိခိုက်နိုင်တယ်ဆိုတာကိုသိထားဖို့လိုအပ်ပါတယ်။တင်းနဲ့တင်းအိမ်နောက်ဘက်တို့ကလင်ကနေတဆင့်ကူးစက်နိုင်တဲ့ယောဂါတွေကိုကလေးမယူမီကလေးကစစ်ဆေးတာမိခင်အနေနဲ့လည်းစီးချိုသွေးတိုးလိုမျိုးကျန်းမာရေးပြဿနာတွေကိုထိန်းချုပ်နိုင်ဖို့ဆေးရီတောက်ခြင်းတို့ကိုပြုလုပ်ခြင်းဖြင့်လည်းကိုဝင်ဆောင်ချိန်မှာဖြစ်လာနိုင်တဲ့ဆိုးကျိုးတွေကိုလျော့နည်းစေမှာဖြစ်ပါတယ်။နဲဆေးရီကိုဂီယူဆိုင်တောက်တုံးမှာမိခင်နဲ့အနေနဲ့မိမိရဲ့ကလေးတွေမှာမွေးရပါချိုးရင်ချက်တွေကိုကောက်ွယ်ဖို့ဖြည့်စွက်အားစီအနေနဲ့ folic acid 400ကနေ1000 mcg ကိုနေ့စဉ်တောက်တုံးသင့်ပါတယ်
တင်းရဲ့ကျမိုက်အတွက်ဆေးတွေကိုမှုဝဲနေရမယ်ဆိုရင်တော့ဒီဆေးတွေကြောင့်တင်းရဲ့ကလေးအတွက်စိုးကျိုးရှိမရှိကိုယ်ဝန်ဆောင်ချိန်မှာတောက်တဲ့မတောက်တဲ့ကိုလည်းဆရာဝန်နဲ့တိုင်ပင်ပြီးတော့အခုတောက်နေတဲ့ဆေးတွေကကိုယ်ဝန်ဆောင်ချိန်မှာမတောက်တဲ့ဘူးဆိုရင်လည်းဆေးပြောင်းတောက်ဖို့လိုအပ်သလားဆိုတာတွေကိုဆရာဝန်ကိုသွားပြီးတော့မေးမြန်းပါ3. အာဟာရပြည့်ဝအောင်စားပါကလေးကအမေရဲ့ဝမ်းထဲမှာတဖြည်းဖြည်းဖွင့်ဖြိုးလာနေတဲ့အချိန်မိခင်စီကအာဟာရပြည့်နေမှအရှိနေမှကလေးစီကိုအာဟာရဓာတ်တွေကရောက်ရှိနိုင်မှာပါမမွေးခင်မှာပဲဖြစ်ဖြစ်မွေးပြီးချိန်မှာပဲဖြစ်ဖြစ်မိခင်မှာအရှိနေဖို့ကျန်းမာနေဖို့ကအရေးကြီးပါတယ်ခဏခဏအပြင်ထွက်ပြီးသွားလာနိုင်မှာမဟုတ်တာကြောင့်တစ်တီနို့အုတ်ကြုံစရိအာဟာရပြည့်မဲ့အစားအစာတွေတရေစာတွေဝယ်ပြီးတော့ရေခဲတက်တာထဲမှာစုထားပါလွယ်လွယ်စားနိုင်အောင်ပါလေအရေးပေါ်ပစ္စည်းအိတ်အသစ်ပြင်ထားပါရုတ်တရက်ပိုင်းလာလာရင်ဆင်းရုံကိုအမြန်ပြေးရတဲ့အခါအဆင်ပြေစေဖို့အတွက်ကို့အတွက်ရောကလေးအတွက်ပါလိုအပ်တဲ့ပစ္စည်းပစ္စည်းရတွေအစုံလင်ပါတဲ့အသုံးဆောင်အိတ်ကိုအသစ်ပြင်ထားပါကို့ရဲ့ကလေးအတွက်အဝတ်စားအချို့ကလေးအတွက်အနှီးအခင်ရေဘူးနှုတ်ဘူးသေးခံတိုက်ပါစရိတ်ဆင်းရုံတက်ဖို့လိုအပ်နိုင်လောက်တဲ့ပစ္စည်းမှန်သမျှအကုန်လုံးစုံနိုင်သမျှစုံအောင်ဖြည်းဖြည်းချင်းစဉ်းစားပြီးတော့ထည့်ထားပါနော်ရိုးရိုးမွေးမှာလားခွဲမွေးမှာလားရိုးရိုးမွေးတဲ့နေနဲ့ခွဲမွေးတဲ့နေဘယ်ဟာနဲ့တင့်တော်မလဲဆိုတော့မိခင်ရဲ့အသက်အရွယ်ကျန်းမာရေးနဲ့ကလေးရဲ့ကျန်းမာရေးအခြေအနေကိုမူတည်ပြီးတော့ဆရာဝန်ကအကြံပြုပေးမှာပါခင်မုန်းဖြစ်သူနဲ့ကိုယ့်ရဲ့သဘောထားကိုပြောပြပေးဆရာဝန်နဲ့တိုင်မဲ့အကြံပြုချက်ခံယူပါ6. ကလေးအသုံးဆောင်တချို့ကြိုဝဲထားပါအနှီးကြိုဝဲထားပါမွေးဖွားလာတော့မယ့်ကလေးအတွက်အရင်ဆုံးလိုအပ်မှာကအနှီးပဲဖြစ်ပါတယ်မွေးကန်းကထွက်လာတဲ့ကလေးကိုအနှီးနဲ့အရင်ဆုံးထွေးပိုက်ရတာဖြစ်ပြီးတော့တန်ရှင်းအတွက်လဲလှယ်ရတာလည်းလွယ်ပါတယ်ရက်သားကနေလတာအထီတော့အနှီးနဲ့သာနေရတာများရည်အတွက်ခြေသားအေးအေးအနှီးကိုရွေးဝယ်ဖို့ကလည်းအရေးကြီးပါတယ်နောက်ပိုင်းတော့သေးခံဒိုက်ပါတွေကိုအသုံးပြုလို့ရပါတယ်နောက်ထပ်တစ်ချက်ကအနှီးတွေကိုဝယ်ပြီးတာနဲ့ရှော့ဖို့မိဖို့တိုက်ထားပါဒါမှသာလျင်ကလေးအတွက်အသင့်ဖြစ်နေမဲ့ပိုးသက်ပြီးတာအနှီးတွေဖြစ်စီမှာပါကလေးဝတ်စားကိုကြိုမဝယ်ကောင်းဘူးလို့တချို့ကအယူရှိကြပေမဲ့အဝတ်ထည်မဟုတ်တဲ့အသုံးဆောင်တွေတော့ဝယ်ထားဖို့တင်ပါတယ်လူကြီးသုံးပစ္စည်းတွေနဲ့မတင်တော်လာအောင်နှုတ်နေတဲ့ကလေးအတွက်မရှိမဖြစ်လိုအပ်မှာကတော့ baby shampoo baby oil lotion စတဲ့အသားရည်ထိမ့်သိမ့်တဲ့ပစ္စည်းတွေဖြစ်ပါတယ်ကလေးအတွက်သေးခံထိုက်ပါရီဆိုတာလေအမျိုးမျိုးရှိတာကြောင့်မို့ကလေးအသားရည်နဲ့အဆင်ပြေရာအမျိုးအစားကိုရွေးပြီးတော့ဝယ်ထားနိုင်ပါတယ်ခေါကလေးအတွက်အရက်ခဲစောင်းနဲ့အနှီးတွေအားလုံးကိုလျှော်ထားပါကလေးအတွက်ဝယ်ထားတဲ့အဝတ်ထည်အိယာစောင်းနဲ့အနှီးသက်တွေကိုရှော့ဖို့ပိုးသက်ပြီးမှအသင့်ထားရှိပါမတုံးရသေးတဲ့အသစ်ဆိုပေမဲ့ဆိုင်မကလေးကမမြင်ရတဲ့အမှုန်တွေဖုန်မှုန့်တွေနဲ့ဘက်တီးရီးယားပိုးမွားတွေကကပ်ပြီးတော့ညှိပါလာတက်လို့ပါအိမ်ကိုလည်းတန့်ရှင်ရေးလှုပ်ထားတင်ပါတယ်မွေးလာမယ့်ကလေးရဲ့နှုတ်နယ်လုံးနဲ့ခနာကိုယ်ကိုယောဂပိုးမွားတွေရန်ကကာကွယ်နိုင်ဖို့အိမ်ကိုတည်ချတန့်ရှင်ထားဖို့လိုပါတယ်တစုံတစ်ယောက်ရဲ့အကူအညီနဲ့အိမ်ကိုဖုန်မှုန့်အမိုက်တွေမရှိရအောင်ရှင်းလင်းပါမိခင်လောင်းကိုယ်တိုင်ရဲ့ကျန်းမာရေးအတွက်လည်းအမြဲတမ်းတန့်ရှင်နေမှဖြစ်မှာပါရှင်ကလေးပြုစုစောက်ရှောက်ရေးလမ်းညွန်စာအုပ်တွေဝယ်ထားပါကလေးပြုစုစောက်ရှောက်ရေးအတွက်ဆောင်ရံရှောင်ရံလေးတွေတတိပေးထားတဲ့လမ်းညွန်စာအုပ်တွေအများကြီးရှိပါတယ်အဲ့ဒီကမှကျန်းမာရေးပညာရှင်တွေရေးသားထားတဲ့ကောင်းနှုတ်ရရာစာအုပ်တွေကိုဝယ်ပြီးတော့ဖတ်ပါကိုယ်တိုင်မဖတ်နိုင်ရင်လည်းဖခင်လောင်းကိုပဲဖြစ်ဖြစ်ဖတ်ခိုင်းပြီးတော့မှတ်သားထားပါဒါမှကလေးလေးရောက်လာတဲ့အခါကောင်းမွန်စွာမွေးမြူစောက်ရှောက်နိုင်မှာပါကိုမိခင်အတွက်တက်တောင်းတက်တာအဝတ်ထည်အတန်းတွေကိုပြင်ထားပါဘယ်နီးလန့်နဲ့ပဲဖြစ်ဖြစ်ကလေးမွေးဖွားပြီးရင်ကတွင်းနူတာနူအမျိုးသမီးတွေကကျမ်းမာရေးကိုပို့ပြီးတော့ဂရုစိုက်ရပါတယ်ဒီအချိန်မှာတက်တောင်းတက်တာဖြစ်မဲ့အဝတ်စားတွေကိုရွေးရမှာပါအရေးကြီးတာကတော့အဝတ်ထည်တွေကတန်းစင်နေဖို့ဖြစ်ပါတယ်အထူးသဖြင့်ကဘိုက်ခွဲမွေးသူတွေမှာကချုပ်ယိုအနာပိုးမဝင်စေဖို့ရှော့ဖို့ပိုးတက်ထားတဲ့အဝတ်စားတွေကိုပဲဝတ်ဆင်ရမှာဖြစ်လို့ကြိုတင်ပြင်ဆင်ထားပါတစေဆရာဝန်ရဲ့ချင်းကိုမှန်မှန်သွားပြပါကိုဝင်ရှိလာတာနဲ့တားဖွားမိရဲ့ဆရာဝန်တယောက်စီမှာကျမ်းမာရေးစောင့်ရှောက်မှုခံယူပြီးတော့ရချိမ့်မမှန်ဈေးကန်ပြဖို့ကအရေးကြီးတဲ့အချက်ပါမိခင်ကျမ်းမာရေးနဲ့တရေသားကျမ်းမာရေးအခြေအနေကိုဆရာဝန်ကပုံမှန်သိရှိနေပြီးလိုအပ်တဲ့ညွှန်ကြားမှုကိုပေးနိုင်မှာပဲဖြစ်ပါတယ်အဲ့တော့မြေစမပြိသက်တွေကိုမွေးဖွားလာမယ့်ကလေးအတွက်ကြိုပြီးတော့ပြင်ဆင်ထားတဲ့အချက်ဆင်ချက်အကြောင်းကိုရှင်းပြပေးခဲ့တာကြောင့်ကျမ်းမာပြောရှင်နဲ့နေစံဘွားတွေကိုဖြတ်တန်းနိုင်ကြလိမ့်မယ်လို့မျှော်လင့်ပါတယ်။နောက်တစ်ပတ်မှလည်းကျမတို့ Kids to Hair အစီအစဉ်ကနေအမျိုးသမီးကလေးတွေနဲ့ပတ်သက်တဲ့ကျမ်းမာရေးနဲ့ဘဟုသုတရစေမယ့်အကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်အပတ်စဉ်စနေနေ့တိုင်းမှာစောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်လိုက်ပါတယ်။ဒီတစ်ပတ်အစီအစဉ်ရဲ့အချက်လက်တွေကို Hello ဆရာဝန်ကနေထုံထုတ်ဖော်ပြထားတာပဲဖြစ်ပါတယ်ရှင်။Oh, oh, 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 oh
ကိစ္စူဟဲကျမအစီအစဉ်ကိုမှုကပြပြပေးခဲ့တာပါအခုတော့အပတ်စဉ်အစီအစဉ်နေနဲ့မရွှေမူရဲ့လင်းညူတန်ဆောင်မအစီအစဉ်လှည့်ပါဒီတစ်ပတ်အတွက်ကတော့သူတို့ကခေါင်းစဉ်နဲ့မရွှေမူကိုယ်တိုင်ရေးထားတဲ့ဆောင်မကိုသူကိုယ်တိုင်ပဲဖတ်ပြမှာဖြစ်ပြီးတော့သူ့ရဲ့တဦးတယောက်ထဲရဲ့အမြင်နဲ့သုံးသပ်ချက်တွေကိုခန်းစားတင်ပြထားတာဖြစ်ပါတယ်နားဆင်ပါရှင်မင်္ဂလာပါရှင်ကျပဒီလေးဖပြမယ်ဆောင်းမလေးရဲ့နာမည်ကတော့သူတို့ကားလို့နာမည်ပေးထားပါတယ်အဲ့သူတို့ကဆိုရယ်ဆောင်းမလေးကိုမဖပြခင်မှာဒီကျမတို့ဒီဒူတော်လန်မောင်နှမကြီးပေါ့နော်ပြုစုထားတဲ့ဒီရေးပြိုက်ခုထားတဲ့ဒီဇွန်မာဆိုတဲ့ရုပ်ရှင်ကားလေးတခုရှိပါတယ်အရုပ်ရှင်ကားလေးအကြောင်းကိုကျမရဲ့ဒီ Facebook မှာကျမရေးပါတယ်ရေးတဲ့အခါမှာကျမဇွန်မာအကြောင်းကိုနည်းနည်းလေးရှင်းပြထားပါတယ်ဆိုတော့အဲ့ဒီဟာလေးကိုအရင်ဖတ်ပြပြီးတော့ကျမရေးတဲ့ဒူတော်ကားဆိုတဲ့ဇွန်မာကိုဖတ်မှာဖြစ်ပါတယ်ရှင်ဇွန်မာဆိုတာကကလေးတစ်ချက်နှဲ့ယုံနဲ့ဖန်သားပြင်းဤပညာလောကမှာမွေးဖွားလာတဲ့သူနေအွန်လိုင်းလောကထဲမှာလွယ်လွယ်ကူကူယုံကြည်စိတ်ချသွားလာနေတဲ့ digital လူသားတွေသူနဲ့အတူကြီးပြင်းလာတာကတော့ smartphone တွေဟုတ်တယ်ကျမတို့မြမအပြီကဇွန်မာတွေဟာ delete ရိုးရာစက်နှုန်းတွေကိုစိန်ခေါ်ပြီးမေဦးတော်လန်ကြီးကိုတောင်းအားပေးနေတဲ့သူတွေဖြစ်ပါသူတို့ကအိုးစိတ်ထဲမှာပြောစရာရှိရင်ပြောဖို့မကြောက်ကြတဲ့သူတွေမိမိတို့ယုံကြည်ရအတွက်ရက်တည်နေကြတဲ့သူတွေဖြစ်ပါတယ်။ကျမတို့မျိုးຫນွေဥတော်နိုင်ကြီးမှာဇွန်မာတွေဥဆောင်ပြီးတော့အပြောင်းလဲကြီးတစ်ခုကိုဖန်တီးနေပါတယ်။ဟုတ်ပါတယ်။မြမပြီးကအရှင်ကားနဲ့မတူလဲမြမပြီးကြီးဖြစ်အောင်ဒီလိုဖန်တီးဖို့အတွက်ဇွန်မာတွေကသူတို့ရဲ့အတန်းကိုအသုံးပြုနေကြပါတယ်။သူတို့ရဲ့အောင်မြင်မှုနဲ့ပျော်ရွှင်မှုတွေကိုသူတို့ရဲ့ကိုယ်ပိုင်သတ်မှတ်ခြင်းနဲ့ပြန်လည်အဓိပ္ပာယ်ခွဲဆိုနေကြတဲ့သူတွေ။ဇွန်မာတွေကပစ္စည်းဥစ္စာတွေအတွေ့အကြုံကိုပို့ပြီးတော့တမိုးထားတဲ့သူတွေပါ။ကျမတို့ဒီဇွန်မာရုပ်ရှင်ကိုဒီရိုက်တိုက်ပို့ပြီးတော့ဗောနော်ຫນွေကူအိမ်မက်ကြီးမက်ပြီးတော့မာပြီကိုပြောင်းလဲပစ်ဖို့အကြောက်တဲ့မျိုးဆက်ဆုံးမဖြစ်ပါဘူး။ကျမကဒီဆုံးမအကြောင်းဆုံးမအကြောင်းပြပြပြီးတဲ့အခါမှာကျမရေးရဆောင်မလေးနာမည်ကသူတို့ကဖြစ်ပါတယ်။သူတို့ကလူငယ်တွေပေါ့။နေဟုတော်လှန်ရေးကာလတစ်လျှောက်မှာပဋိထားမိတာလူငယ်တွေဟာအများကြီးရင်တက်တဲ့တည်ငြိမ်လာရဆိုတာပဲ။မလွဲသာလို့တိုက်ရဲခိုက်ရဲတဲ့စစ်သားတွေဖြစ်နေရပြီမယ်။သူတို့ရဲ့ပုံစံတွေဟာတန်းတန်းနေရမိမယ်။သူတို့ရဲ့နှလုံးသားတွေဟာပြူစင်နူးနေကြတယ်။သူတို့မှာမိုက်ယူရဆံပြီးမိုက်ကန်းနဲ့အကျဉ်းစားတွေတများသောအဖြစ်ရှိမနေကြပါဘူး။နာခံတတ်တဲ့ဥပင်ပြောင်းလဲတွေနဲ့ဒါပေမဲ့သူတို့မှာမေးခွန်းပေါင်းများစွာရှိတယ်။ဒါကောင်းတဲ့လက္ခဏာပါ။အဲ့ဒါဒီမိုကရေစီပဲ။ကျမတို့ကိုယ်တိုင်ဟာလည်းဒီဟာတွေကိုကျမတို့နားထောင်ပါကျမဆိုလို့ရှိရင်ကျမကသူတို့မျိုးအထက်ကားပေါ့နော်လူကြီးပိုင်းနေနေလေကျမအထီးတွေ့မှုရှိသလိုမျိုးလူငယ်နေနေလေကျမကအရင်ကြီးတဲ့ဟိုဆက်ဆံရေးပေါ့နော်ရင်းကြီးဆက်ဆံရေးကျမမှာရှိတယ်။အဲ့တော့ကျမကနှစ်ဖက်စလုံးရဲ့ဒီလှုပ်ဆောင်မှုကိုကျမမြင်ရတယ်။မြင်ရပြီးတော့ကျမနှစ်ဖက်စလုံးတကယ်ပဲသဘောကျမှုပါလေ။ဒါပေမဲ့နိုင်ငံရေးလုပ်နေတဲ့လူကြီးပိုင်းတွေမှာလိုအပ်ချက်တွေရှိသလိုမိပင်ပေါ်မှာမတိုင်နေတဲ့လူငယ်ရဲ့ပေါ်ဒီမှာနေလိုအပ်ချက်တွေရှိနေဆိုတာကိုလည်းကျွန်မမြင်လာတယ်သိလာပါတယ်။ဒါပေမဲ့ဒါစီးပစ်စရာမဟုတ်ပါဘူး။ဝိဘန်ဖြစ်နေရမှာလည်းမဟုတ်ပါဘူး။ဒါအဖြေရှာမှာဖြစ်တယ်။ကျွန်မလေ့လာတာကတော့မိမင်ကလူငယ်တွေကနိုင်ငံရေးကောင်းကောင်းတွေလူငယ်တွေဒါလေ့လာစလောက်ပြောမှာကျေဒီမိမင်ကလူငယ်တွေ
ကနိုင်ငံရေးခေါင်းဆောင်တွေရဲ့ဝင်လင်းမြင်သာမှုဝင်လင်းမြင်သာမှုလိုချင်တယ်သူတို့ဒီ generation ကြီးတွေကမမျှတာတဲ့တုံတင်ဆုံးမမှုလို့သူတို့ထင်ရင်သူအားမနာဘူးလက်ခံတော်နိုင်မယ်ဆိုတဲ့အခြေအနေဖြစ်ပါတယ်တချို့လူငယ်ရဲ့စိတ်ထဲလူငယ်တွေရဲ့စိတ်ထဲမှာဘယ်လိုမျိုးခံစားနေရလဲဆိုတော့ငါတို့ကတော်နိုင်ရေးအတွက်အသက်ကိုရှည်လန်းတင်ထားတဲ့အချိန်မှာအထက်ကလူကြီးတွေကကိုယ်ရိုးစည်းဝါးကိုရှင်းလင်းတင်ပြီးစဉ်းစားနေကြတာမဟုတ်ဘူးလားဆိုပြီးတော့တွေးချင်တွေးနိုင်ပါတယ်။ပြီးတော့စစ်ကောင်စီရဲ့ဗျူဟာကလည်းလူငယ်တွေနဲ့တော်နိုင်ရဲ့အဆိုးရပါတယ်။အမြဲတမ်းအထင်လွင်အောင်တိုက်ပင်းနေတာသူတို့ရဲ့ဗျူဟာဖြစ်ပါတယ်။ဒါကြောင့်မို့ကျွန်မတို့ဒီကိစ္စကိုအသေးချာမကိုင်းတွင်းနိုင်ရင်ဒီလူငယ်တွေကတော်နိုင်ရေးမှာယုံကြည်မှုခင်မဲ့လာမှာဖြစ်ပါတယ်။ကျွန်မတို့ဒီကျွန်မရဲ့အမြင်အရပေါ့နော်ဒီလူငယ်တွေလိုချင်တာຢາດູດີງွေຈີ້ດີຄວນດູກັນດຽວດີບໍ່ເພົາໂຕລູຈິນດາອະມັນດຽວນີ້ລຸ້ນລະຫມູ່ຜິດໄປຢູ່ຕາແດ່ລຸງແຮດີອະນີ້ເນດີຕອນຫນາຍຢູ່ອະຍຸຈີ້ແມ່ວ່າແມ່ສຸຍິນທິ້ງຕຶງຍາຂັບປີໂອສິດຖິນຫາລູຕົ້ານໄດ້ມາດາຈາມູເລັດຊິຈີ້ມາອະພິດຕິຊົງແດ່ລົລົເຕນຊົງກາລຸງແຮໄວຕອນຫນາຍຍີຕະມາດີເນຈມາລູອັດແທກາອະຊູຍາໄວຊັດຊັນຍີມາຊິອະຊັດຊັນຍີມາຊິລູຈີ້ໄວນີ້ຫາဝင်လင်းမှုတွေရိုးသားမှုတွေဒီတဲ့ပုံမျိုးရှိလာဖို့လိုပါတယ်။ဟုတ်ပါတယ်။ဒီမိုကရေစီကိုလူလာကြတဲ့သူတွေပြည်ပြည်လူအဖွဲ့အစည်းချားထဲမှာဒီမိုကရေစီဆန်တဲ့ဝင်လင်းမြင်သာမှုတွေရှိဖို့လိုအပ်တာမှန်ပဲဖြစ်ပါတယ်။ဒါကြောင့်မို့အနဲ့ထွင်ရမယ့်ကိစ္စကိုအနဲ့ထွင်ရမှာဖြစ်ပါတယ်။အချိန်လုံးမှဆိုရင်အစာပစိန်သုံးနေရတာမကောင်းဟုတ်လား။ကျွန်မတယောက်တည်းအမြင်ရတော့တကယ်မျိုးမှရှိနေတဲ့ဇူမာတွေရဲဘော်တွေလူငယ်တွေနဲ့စကားအများကြီးပြောစီချင်ပါတယ်ပြီးတော့ကျမတို့ဒီအုပ်ချုပ်ရေးဒေါ်လာရေးဆိုရအုပ်ချုပ်ရေးပိုင်းကကျမတို့လူကြီးတွေရတယ်သူတို့ရဲ့အခက်အခဲတွေသူတို့ရဲ့ခံစားချက်တွေသူတို့ဘာဖြစ်ချင်နေဆိုတဲ့အတန်းကိုပိုနားထောင်ပြီးတော့အကောင်ဆုံးဖြေရှင်းမယ်ဆိုလို့ရှိရင်ဒီပြဿနာဖြေရှင်းနိုင်မယ်လို့ကျမရယ်မိဘရဲဘော်တွေအကုန်လုံးလေးစားပါတယ်ရှင်ကျေးဇူးအများကြီးတင်ပါတယ်။နောက်တစ်ပတ်ဘုံတုံးနေတိုင်းပါတယ်။ကျမကမျက်စိမှနေပြီးတော့ကျမရေးထားတဲ့ဆောင်းပါးလေးပြပြမှာဖြစ်ပါရဲ့ရှင်။နောက်တစ်ပတ်ဘုံတုံးနေမှာဆုံးချရအောင်နော်။မရွှေမိုးရင်လင်းညွတ်တန်ဆောင်းမအစီအစဉ်ကိုနားဆင်ကြကြရတာပါဆက်လက်ပြီးနောက်ဆုံးအစီအစဉ်အနေနဲ့တိုင်းရင်းသားဒေသတွေကတရနေတိုင်းရင်းသားတွေရဲ့အသံနဲ့အမြင်ကိုစုစည်းတင်ပြထားတဲ့ BNI Radio အစီအစဉ်ကိုနားဆင်ရမှာပဲဖြစ်ပါရရှင်နားဆင်ပါရှင်မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့မေလ9ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ် PNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 မီဂါဟတ်ဇ်မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ KNU ဖပွန်ခရိုင်မှာအခြေချတက်ဆွဲထားတဲ့စစ်ကောင်စီတပ်စခန်း5ခုထပ်မံစွန့်ခွာထွက်ပြေးသွားပါတယ်စစ်ကောင်စီကဘူးသီးတောင်မြို့အဝင်တံတားကိုမိုင်းခွဲဖျက်ဆီးလိုက်ပါတယ်သတင်းလွှာတွေထဲမှာတော့ကချင်ပြည်ဖကန့်မြို့နယ်ကဆိုင်းတောင်ရွာဘက်မှာစစ်ကောင်စီတပ်တွေဘာကြောင့်အားဖြည့်လှုပ်ရှားနေတာပါလဲခရီးနီပြည်ဖဆောင်မြို့နယ်ကိုတော်လိုင်းရေးတပ်တွေကအပီးသက်ထိမ့်ချုပ်နိုင်တော့မလားကချင်နစ်ချင်းခရိုင်အသင်းတော်ကနေအိမ်ပျက်စီးသွားတဲ့အသင်းသားတွေကိုအကူအညီတွေပေးနေတယ်ဆိုတာနဲ့မွန်ပြည်နယ်ရဲကရေပြက်မီးပြက်တဲ့အခြေအနေတွေဘလောက်အထိဆိုးနေပြီလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူအောင်နိုင်ကနေတင်ဆက်ပေးသွားမှာပါရှင်ကရင်မြို့သားအစည်းအရုံး KNU ဖားပွန်ခရိုင်တပ်မဟာ9နေမြမှာလာရောက်အခြေချတက်ဆွဲထားတဲ့စစ်ကောင်စီတပ်စခန်း5ခုထပ်မံစွန့်ခွာထွက်ပြေးသွားတယ်လို့ KNU တပ်မဟာ9ကမနေ့ကထုတ်ပြန်ပါတယ်။အ
အဲ့ဒီတပ်စခန်းတွေကဖားပွန်ခရိုင်အတွင်းကတောင်ရင်နဲ့တန်လွင်မြေဆုံကသူ့မွဲထားအပါဝင်စခန်းတွေဖြစ်ကြပြီးပြီးခဲ့တဲ့ April လအတွင်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေစခန်းကိုဆွန့်ခွာထွက်ပြေးသွားခဲ့တာဖြစ်ပါတယ် KNL တပ်မဟာငါပူပေါင်းတပ်ဖွဲ့တွေရဲ့ဝိုင်းဝန်းပိတ်ဆို့တိုက်ခိုက်မှုတွေကြောင့်အခုနှစ် January လကနေ April လအထိစစ်ကောင်စီတပ်ရဲ့မော်ဖူးဗျူဟာစခန်းအပါဝင်စခန်း၈ခုထက်မနည်းဆွန့်ခွာထွက်ပြေးသွားတယ်လို့ KNL တပ်မဟာငါကထုတ်ပြန်ထားပါတယ်။ရခိုင်မှာအာရခတ်တပ်တော် AA ကဘူးသီးတောင်မြို့ရဲကိုဝင်ရောက်လာမှာကိုစိုးရိမ်ပြီးစစ်ကောင်စီကမြို့အဝင်တံတားကိုမိုင်းခွဲဖျက်ဆီးလိုက်ပါတယ်။စကားခ15နဲ့တပ်ရင်းတချို့ကျသွားပြီးတဲ့နောက်မှာအခုလိုမျိုးမိုင်းခွဲလိုက်တာဖြစ်ပါတယ်။အဲ့ဒီတံတားဟာပန်းစင်းချောင်းကိုဖျက်ထိုးထားတဲ့တံတားတစ်စင်းဖြစ်ပြီးပုံနှကျွန်းရသိတောင်ဘူးသီးတောင်နဲ့မောင်တော်မြို့၄မြို့ကိုဆက်သွယ်ဖို့ဖြတ်တန်းဖောက်လုပ်ထားတဲ့ကားလမ်းပေါ်မှာတည်ရှိတာဖြစ်ပါတယ်။အဲ့ဒီတံတားကိုမနေ့ကညနေပိုင်းမှာစစ်ကောင်စီတပ်ကမိုင်းခွဲဖျက်ဆီးလိုက်တာဖြစ်တယ်လို့မျက်မြင်ဘူးသီးတောင်ဒေသခံတွေကပြောပါတယ်။ဒီတံတားဟာစစ်ရေးနဲ့ဒေသအတွင်းသဲယူပို့ဆောင်ရေးမှာအရေးပါတဲ့အတွက်မိုင်းခွဲလိုက်တာဖြစ်နိုင်တယ်လို့ဆိုကြပါတယ်။ကချင်ပြည်နယ်ဗမော်မြို့နယ်စင်ခန်းကျေးရွာတရားကိုလုံခြုံရေးယူထားတဲ့စစ်ကောင်စီစခန်းအပြင်မန်စီမြို့မှရဲစခန်းနဲ့မန်ရွက်ကစခန်းငယ်တစ်ခုကို KIA တပ်ပေါင်းစုတွေကဒီကနေ့မနက်ပိုင်းကတိုက်ခိုက်သိမ်းပိုက်ထားနိုင်ပြီလို့ KIO KIA ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကအတည်ပြုပြောဆိုပါတယ်ဗမော်မန္တလေးလမ်းမပေါ်ကအရေးကြီးတရားတစ်စင်းဖြစ်တဲ့ AR တရားစင်ခန်းဆောင်စခန်းကိုတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့ဒီကနေ့မနက်ပိုင်းမှာစခန်း၃ခုကိုသိမ်းပိုက်ထားပြီဖြစ်တယ်လို့ဆိုပါတယ်ဆက်လက်တိုက်ခိုက်နေပြီးတော့မိုးမောက်မြို့မှာလည်းတိုက်ပွဲတွေဖြစ်ပွားနေတယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။လက်ရှိမှာတော့မန်စီမြို့နယ်မိုးမောက်မြို့နယ်နဲ့ဝိုင်းမော်မြို့နယ်စတဲ့မြို့နယ်၃ခုဘက်မှာတိုက်ပွဲတွေပြင်းထန်ဖြစ်ပွားနေတာဖြစ်တယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။မွန်ပြည်နယ်ရေးမြို့နယ်ကဒုတ်ကျေးရွာအုပ်စုကဒုတ်စိတ်မှာစစ်ကူလာတဲ့စစ်ကောင်စီကား၃စီးမိရှုဖျက်ဆီးခံလိုက်ရတဲ့အတွက်စစ်ကောင်စီတပ်ဘက်ကဒေသခံတွေစီကနေငွေကျပ်300ရောကြီးတောင်းခံထားတယ်လို့ဒေသခံတွေကပြောပါတယ်မေလ3ရက်နေ့ကကလကုတ်ကျွန်းတိုက်ပွဲအတွက်လမိုင်းမျိုးကနေအိမ်စီးကား3စီးနဲ့စစ်ကူလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာကားတွေကိုကဒုတ်ရွာကဒုတ်စိတ်မှာရပ်ထားပြီးကလကုတ်ကျွန်းကိုဆက်လီနဲ့စစ်ကူသွားရောက်ခဲ့ကြတာဖြစ်ပါတယ်။အဲဒီနောက်စစ်ကောင်စီရဲ့ကား3စီးကိုတော်လန်ရင်အင်အားစုပူးပေါင်းတပ်ဖွဲ့တွေကနေဓာတ်စီလောင်းပြီးမိရှုဖျက်ဆီးခဲ့တဲ့အတွက်3စီးလုံးမိလောင်ပျက်စီးသွားပါတယ်။စစ်ကူကားတွေမိရှုဖျက်ဆီးခံလိုက်ရတဲ့အတွက်ကျေးရွာအုပ်ချုပ်ရေးမှူးကနေတဆင့်မီးလောင်ပျက်စီးသွားတဲ့ကားတွေအတွက်300ရောကြီးတောင်းခံထားတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်ကလကုတ်ကျွန်းတိုက်ပွဲမှာစစ်ကောင်စီဘက်က9ယောက်သေဆုံးပြီး2ယောက်ကိုအရှင်ဖမ်းဆီးရမိခဲ့တယ်လို့လက်နက်ခဲယမ်းတွေကိုလည်းတော်လိုင်းရင်အားစုပူးပေါင်းတပ်ဖွဲ့တွေဘက်ကသိမ်းဆီးရမိခဲ့ပါတယ်ရှင်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။ဒီရက်ပိုင်းအတွင်းမှာကချင်ပြည်ဖက်ကမြို့နယ်အတွင်းစစ်ကောင်စီတပ်ကအင်အားအလုံးရင်အုံပြုပြီးတော့စစ်ကြောင်းထိုးစစ်ရေးလှုပ်ရှားနေတာတွေရှိတယ်လို့ဒေသခံတွေကပြောပါတယ်။ကချင်သတင်းဌာနကအမိုးကသတင်းပေးပို့ထားပါတယ်။ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ KPDF တပ်သားတချို့ဆိုင်းတောင်စိတ်မှုရဲစခန်းကဒူရဲအုပ်တယောက်ကိုဧပြီလ30ရက်နေ့ကဖမ်းဆီးလိုက်ပြီးတဲ့နောက်မှာဆိုင်းတောင်ရွာအတွင်းကိုစစ်ကောင်စီကစစ်ရေးလှုပ်ရှားမှုတွေဆက်တိုက်ရှိနေတဲ့အပြင်ဖန်စီစစ်ဆေးတာတွေလည်းလုပ်နေတယ်လို့ဒေတာကဏ္ဍကပြောပါတယ်။ဒီတော့ကျွန်တော်တို့အဲ့ဒီမတိုင်ခင်မှာကျွန်တော်တို့ဒီတိုင်းတော်ရဲကောင်ကနေဒီနေ့လယ်ခင်းပိုင်းကိုဒီလူရဲအုပ်တယောက်ပေါ့နော်အပတ်စံထွက်ပြီးမှလွဲတဲ့အချိန်မှာကျွန်တော်တို့ဒီတော့ဒီလူကဝေးတက်မတော်နဲ့ကျွန်တော် KGPIN PDF ကပူးပေါင်းပွဲရနေမှာဒီစထမ်းမှုတယောက်ကိုစောက်ပြီးမှထင်းသိမ်းတာလေ။မိရဲ့ပေါ့အခန်းကနေမှနောက်ဆက်တဲ့လို့ကျွန်တော်တို့ယူဆလို့ရပါဗျာဟုတ်ကဲ့။အဲ့တော့ဘယ်မှာသူကဘယ်လိုဒီဘောဇော်ရဲမှာစစ်ကြောင်းတွေတိုးတယ်ဗောနေမီရောသူတို့မတင်ကားတဲ့လူတွေဖမ်းလာတယ်ဗျာရှိခဲ့ဗျာဟုတ်ဒါပြင်ပြီးခဲ့တဲ့မေလ4ရက်နေ့ကဆိုရင်စစ်ကြောင်းထိုးလာတဲ့စစ်ကောင်စီစစ်ကြောင်းကို KIA နဲ့ KPD ရဲ့ပူးပေါင်းအဖွဲ့ဘက်ကဒရုန်းနဲ့တိုက်ခိုက်ခဲ့တဲ့အပြင်ဖားကန်ပြူဟာကုန်းတပ်ကနေလည်းလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တယ်လို့ဖားကန်မြို့နယ် KPD ကတာဝန်ရှိသူတယောက်ကပြောပါတယ်စစ်တပ်ဘက်ကပစ်ခတ်တဲ့လက်နက်ကြီးကြောင့်အရက်သား3ယောက်ထိခိုက်ဒဏ်ရာရသွားတယ်လို့
ဆိုင်းတောင်ကျွာတွေကနေတချို့လည်းပြက်စီးခဲ့ရတယ်လို့ဆိုပါတယ်ဟုတ်တယ်ကလည်းလက်နက်ကြီးတွေကဒီကျွန်တော်တို့ပံပေါ်ရေးတပ်ဖွဲ့တွေကနေဒီလိုကြီးလှုပ်ရှားမှုရှိတဲ့နေရာပေါ့နေဒီလိုနဲ့တက်ရောင်းနဲ့လုတဲ့နေရာရောက်တဲ့အခါမှာဒရုန်းနဲ့ချတယ်လို့ပြီးရတယ်ဒရုန်းနဲ့ချခံရတော့ဒီလိုလက်နက်ကြီးနဲ့ရန်သားပြစ်ခတ်တာမျိုးတွေရှိတယ်ကြောင်းတဲ့ဒီလိုဒီစီရပိုင်းတို့ဆိုင်းဆောင်မျိုးတွေမှာဒီလိုစစ်တောင်းထိုးပြီးတော့အဲ့လိုမျိုးတွေဟိုမျိုးလဲတွေလှုပ်ရှားတာတွေရှိတယ်အဲ့မှာဒီလိုကနေဒီပကတ်တက်မကောင်းတဲ့လက်နက်ကြီးနဲ့လမ်းပြတာမျိုးတွေအဲ့ဒါမျိုးဆောင်ရွက်နေတာမျိုးတွေပြီးခဲ့တဲ့တုန်းလေးရက်ကရှိပါတယ်ဒါပြင်မေလ၄ရက်နေ့ကပြစ်ခတ်တဲ့လက်နက်ကြီးကြောင့်ထိခိုက်ဒဏ်ရာရခဲ့တဲ့ထဲကအမျိုးသမီးတယောက်ကတော့တေဆုံးသွားပြီလို့သတင်းတွေထွက်နေပေမဲ့ KNG ကတီးခြားအတည်ပြုနိုင်တာတော့မရှိသေးပါဘူးလက်တလောစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA KPD ရဲ့ပူးပေါင်းတပ်တွေအကြားဒီအပိုင်းအတွင်းဆိုင်းနောင်ရွာပတ်ဝန်းကျင်မှာစစ်ရေးတင်းမာမှုတွေရှိနေတဲ့အတွက်ဒေသခံတွေကတော့တိုက်ပွဲတွေပြင်းထန်လာမှာကိုစိုးရိမ်နေကြပါတယ်ခင်ဗျာကရီနီပြည်ဖာဆောင်မြို့ရဲ့နေမြေအများစုကိုတော်လရင်အင်အားစုတွေကတင်ပိုက်ထားနိုင်ပြီဖြစ်ပြီးလက်ရှိမှာတော့စစ်ကောင်စီတရင်နှရင်ပဲကြံတော့တယ်လို့ဆိုပါတယ်။မြေပြင်ကအခြေအနေကိုသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ထားပါတယ်။ဖာဆောင်မြို့ပေါ်ကတိုက်ပွဲတွေထဲကိုစစ်ကူလွတ်လိုက်တဲ့စစ်ကောင်စီစစ်ကြောင်းဟာအပြီလဒုတိယပတ်မှာတိုက်ခိုက်ခံရပြီးနောက်ဒီနေ့အချိန်ထိမြေပြင်စစ်ကူတွေမလွတ်ပေးနိုင်သေးပဲလေရင်ကိုအားကိုးနေရတဲ့အခြေအနေမျိုးဖြစ်နေတယ်လို့မြေပြင်ကခရနီတော်လည်းအင်အားစုတွေကပြောပါရယ်လက်တလောမှာဖားဆောင်မျိုးရဲ့80ရာခိုင်နှုန်းလောက်ကိုခရနီမဟာမိတ်တော်လည်းအင်အားစုတွေကထိန်းချုပ်ထားပြီးစစ်ကောင်စီရဲ့ခမာယာ133နဲ့135တက်ရင်နေရင်ပဲကျန်ရှိတော့တာဖြစ်ပါတယ်ဒီတက်ရင်တွေကလည်းမြေပြင်စစ်ကူလမ်းကြောင်းတွေဖျက်တောက်ခံထားရလို့လေကြောင်းအကူအညီကိုပဲအားကိုးနေရတယ်လို့ဖားဆောင် PDF ပြန်ကြားရေးတာဝန်ခံတယောက်ကပြောပါတယ်ဒီပေလာတိုက်ပွဲကတော့ကျွန်တော်တို့တော်လည်းအင်အားစုဘက်ကတော့အလုံးဝကိုအားတက်တာပေါ့နော်ရေဘော်ဒီယာဆာဇာရမြစစ်ကြောင်းတစ်ကြောင်းလုံးပျောက်သွားတာဆိုတော့လေစစ်ကြောင်းတစ်ကြောင်းလုံးလာတယ်သူတို့စစ်ကူလာပြီးတယ်လာပြီးတဲ့စစ်ကြောင်းတစ်ကြောင်းလုံးအကုန်ပျောက်သွားတယ်ကျွန်တော်တို့လက်နက်ခဲရနေလည်းပဲအများကြီးသိမ်းဆီးရမိတယ်ပေါ့ဒါဆိုတော့ရေဘော်ဒီအားတက်တာပေါ့ကျင်းပြင်းတဲ့တန်တော်ကြီးမြို့နယ်အဆက်ကရီနီပြင်းတဲ့ဖားဆောင်မြို့ပေါ်ကတိုက်ပွဲတွေထဲကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်သားတွေဟာတိုက်ခတ်ခံရပြီးနောက်အယောက်60ကျော်သေဆုံးပြီးဗျူဟာမှုအပါဝင်56ယောက်ကိုတော့အရှင်ဖမ်းမိခဲ့တယ်လို့ပြည်ပြည်သတင်းရင်းမြစ်တွေကပြောပါဗျာ။ကျွန်တော်တို့ဒီကတော့ကျွန်တော်တို့အမှတွေ့တဲ့သူတို့ရဲ့နောင်းနေပေါ့နောင်းနေနေဒီမှာပြူတာပါ60ကျော်တော့မဟုတ်ဘူးနဲ့တူတယ်နော်အဲကျွန်တော်ထင်တယ်60ကျော်ထင်တယ်နှစ်ခုစလုံးပေါ့အလံဖြူတော့မပြဘူးဒါပေမဲ့တို့ပြေးဖို့ကအခက်ခဲဖြစ်သွားပြီပြေးဖို့ကမလွယ်တော့ဘူးပေါ့နော်အဲ့မှာကျွန်တော်တို့ဒီဘက်ကကျွန်တော်ရေဘော်တွေရတယ်ပဲလက်လက်ချဖို့ပေါ့အဲအန်ဒီအတန်းကြီးအမခန်နဲ့လက်လက်ချပါဆိုတဲ့ပုံစံမျိုးပေါ့တို့အနေနဲ့ပြေးလည်းပဲပြေးလို့မလွတ်တော့ဘူးပေါ့အနေထားမျိုးမှာတို့လက်လက်ချတာပါကရီနီလူမျိုးပေါင်းစုံပြည်သူလူမျိုးရေးတက်ဦးကာလာလာတာကရီနီမျိုးသားများကကွယ်ရေးတက် KNDF ကရီနီတက်မတော် KA ဘောလခဲ PDFဖားဆောင် PDF တို့ပူပေါင်းဖော်ဆောင်ခဲ့ကြတဲ့အပြီလာဆက်နေနေတိုက်ပွဲထဲမှာကရနီမာမိတ်တော်လန်အင်အားစုတွေဘက်ကမစိုးရင်ရတဲ့အသေးစားဒဏ်ရာရရှိသူ၁၀ယောက်ကျော်လောက်ရှိပြီးကြဆုံးသူတဦးမှမရှိခဲ့ဘူးလို့ရှေ့တန်းမြင့်ပြည်တည်ရင်မြင့်တွေကပြောပါတယ်။ဖားဆောင်မျိုးရဲ့၃ပုံ၂ပုံလောက်ကိုပြီးခဲ့တဲ့၃လလောက်ကစပြီးကရနီမာမိတ်တော်လန်အင်အားစုတွေဘက်ကနေမီထင်းချုပ်ထားနိုင်ပြီဖြစ်ရာတိုက်ပွဲတွေမှာလည်းအနေငယ်ငြိမ်သက်သွားတာကြောင့်စစ်ဘေးရှောင်၂၀ရာခိုင်နှုန်းလောက်ဟာနေရပြန်လာကြပြီလို့မြို့ခင်တွေကပြောပါတယ်မြစ်ကျနာဖက်ကန်လမ်းပေါ်မှာရှိတဲ့နတ်ရရွာမှာမကြသေးခင်ကတိုက်ပွဲတွေကြောင့်အိမ်တွေဆုံးရှုံးခဲ့ရတဲ့ကချင်နှစ်ချင်းခရိယံအသင်းတော် KBC ကအသင်းသူအသင်းသားတွေအတွက်အသင်းတော်ကနေယာယီအိမ်တွေစောက်ပေးနေပါတယ်အသေးစိတ်ကိုတော့မြစ်ကျနာသတင်းချန်နယ်ကမိုင်းနီယာသတင်းပေးပို့ထားပါတယ်နမရချေရော KBC အသင်းတော်ကနေတိတာခန့်တွေယာယီနေထိုင်လို့ရအောင်ဝိုင်းတွေစောက်ပေးနေရဖြစ်တယ်လို့နမရချေရော်တိတာခန့်အမျိုးသမီးသူကမြစ်ကျနာသတင်းချန်နယ်ကိုပြောပါတယ်မီလောင်ပစ္စည်းဆုံးရှုံးသွားတဲ့ဒေသခံတွေဟာမီလောင်ကြတဲ့နေအိမ်တွေကိုရှင်းလင်းရေးပေးလှုပ်ချနိုင်ပြီးတော့ဆွေမျိုးနေအိမ်တွေနဲ့လေတော်တွေမှာနေထိုင်နေကြရတာဖြစ်တယ်လို့သိရပါတယ်။နမရချေဝါကနေမီလောင်ပစ္စည်းခဲ့တဲ့တခြားဒေသခံတွေလည်းကိုတူကိုထလောက်အားနဲ့စောင့်နေကြရလို့လက်သက်ဒေသခံသူရဲ့ပြပြချက်အရာလည်းသိရပါတယ်။နမရချေရောမှာရှိတဲ့စစ်ကောင်စီတပ်ကိုပြီးခဲ့တဲ့ဧပြီလ9ရက်နေ့ကခရင်ပူပေါင်းတပ်တွေတောက်ရောက်တိုက်ခိုက်ခဲ့ပြီးတဲ့နောက်အပြီးလာစနေရနေ့မှာစစ်ကောင်စီတပ်သားတွေဆုတ်ခွာကြွားရာကြောင့်နမရစစ်ကောင်စီတပ်စခန်းကို KIA ကသိမ်းပိုက်ခဲ့တာဖြစ်ပါတယ်။ KIA ပူပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့နမရချေရွာမှာတိုက်ပွဲဖြစ်ပွားတဲ့အချိန်နနေ့ကြီးကြောက်ရောက်ပောက်ကွဲတာတွေကြောင့်နမရချေရွာကအင်ချင်း20ကျော်မီးလောင်ပြကျခဲ့တာဖြစ်ပြီးဆန်းဆက်နေဖုန်ကြီးကျောင်းတွေလည်းထိခိုက်ပျက်စီးခဲ့တာပါ။
တပွဲကြောင့်တင်ဆောင်သွားကြတဲ့ဒေတာခံတွေကိုတော့ကန်အေဘကဟေဘလာ၁၉ရက်နေ့မှာခြေရော်တွေပြန်လာခွင့်ပြုခဲ့တဲ့အတွက်ဒေတာခံတွေပြန်လာနေကြတာဖြစ်ပါတယ်။မွန်ပြည်နယ်မှာတော့ရေရှားပမှုနဲ့လက်စစ်မီပြတ်တောက်မှုဟာပိုပြီးတော့အဆိုးရွားလာနေပါတယ်။ပြည်သူတွေဘလို့မျိုးအခက်ကြုံနေကြပါသလဲ။အသေးစိတ်အခြေအနေကိုတော့တန်လွင် Time ကခြေလျသတင်းပေးပို့ထားပါတယ်ရှင်။မွန်ပြည်နယ်အတွင်းကမြို့နယ်တွေမှာရေရှားပမှုနဲ့အတူလျှက်စင်မီပုံမှုဆိုးရွားစွာပြတ်တောက်လာတဲ့အတွက်လူမှုဒုက္ခအခက်အခဲမျိုးစုံနဲ့ရင်ဆိုင်ကြုံတွေ့နေရတယ်လို့ဒေသခံတွေကတန်လွင် Time ကိုပြောပါရယ်။ရေရှားပမှုဟာပြီးခဲ့တဲ့မတ်လလောက်ကတည်းကစတင်ကြုံတွေ့နေခဲ့ရပြီးမဲ့တကြံပြီးတဲ့နောက်စံချိန်တင်အပူချိန်မြင့်တက်လာမှုနဲ့အတူရေရှားပမှုပြဿနာကိုဒေသခံပြည်သူတွေအလူအလဲခံစားလာရတယ်လို့ဘီလင်းဒေသခံတဦးကပြောပါရယ်။ရေကတော့တော်တော်ဒုက္ခရောက်ရတယ်။ဒီနှစ်ကတော်တော်လေးကိုဒီမှာရေတွင်းနေလဲခံလို့လား။မင်းရတိုင်းလို့တမျိုးလုံးလို့ရောသူဒီတော့ဆက်ကြပါပါဖြစ်တော့ဒီကတော့ຢာတိဂုရုပါပဲခါတိုင်းຢာတိဂုရုကအဲ့လောက်မဆိုပါဘူးဥကအပူချေရတာအမညာတော့ရေတွင်းနဲ့ခန်းတယ်ဒေတာတွင်းမှာရေတွင်းရေကန်တွေခန်းချောက်သွားတဲ့အတွက်ရေကိုအလှရှင်တွေလာရောက်လူရမ်းမှသာအသုံးပြုနေရတယ်လို့အချို့ရက်တွေမှာလာရောက်လူရမ်းသူမရှိတဲ့အတွက်ပင်လယ်ရေကိုအကြီးခံပြီးတော့အသုံးပြုနေရတယ်လို့သူကဆက်ပြောပါတယ်လူမှုကယ်ဆယ်ရေးအဖွဲ့တာဝန်ရှိသူတဦးကလည်းအရင်ကဒေတာအတွင်းမှာရေရှားပိုင်းရင်အလူရှင်တွေလှူဒန်းမှုများပေမဲ့စစ်ကောင်စီလက်ထက်73စီဈေးနှုန်းကြီးမြင့်တာတယူပို့ဆောင်ရေးဈေးတွေမြင့်မားလာတာသွားလာရခက်ခဲတာတွေကြောင့်အလူရှင်တွေသိပ်မရှိတော့ဘူးလို့ပြောပါတယ်ဟိုတုန်းကတော့ကျွန်တော်တို့စုပြီးတော့ဒီလိုပဲလှူကြတယ်လေကြွားကြတာဟိုကြွားတွေကထွက်ကြတယ်အခုကြတော့အဲ့ဒီလိုကျွန်တော်တို့စီဈေးတွေရတယ်မြင်ဟိုမှာတယူပို့ဆောင်ရတဲ့အတွက်လည်းအကုန်လုံးကုန်ကြဈေးတွေမြင်တော့သွားကြီးလာကြီးရတယ်အခက်ခဲရှိတယ်ဒီလိုကြီးကသွားကြလာကြတယ်အဲ့ဒီတောင်းကြောက်ရဲအစုအစည်းရမသွားကြတာလည်းပါတာပေါ့လက်ရှိကာလမှာအပူချိန်ပြင်းထန်ပြီးအလှရှင်တွေနေပါတာကြောင့်တောက်တုံးရေလိုအပ်ချက်မြင့်တက်နေသလိုတစ်ဖက်မှာလည်းလျှက်စစ်မီပြတ်တောက်ချိန်ပိုများလာတဲ့အတွက်ပြည်သူတွေရဲ့နေထိုင်စားသောက်ရေးတွေကအစအခက်ကြုံနေရတာပါစစ်ကောင်စီကတော့လျှက်စစ်မီဟာနိုင်ငံအတွင်းကဒေသတွေကိုနိုင်ငံတော်ဓာတ်အားစနစ်နဲ့ဖြန့်ဝေပေးနေရရဲရွာရေအားလျှက်စစ်စက်ရုံတွေမှာဆက်တွေမဝင်နိုင်သေးမီရွှေလီရေအားလျှက်စစ်စက်ရုံကဆက်တွေနဲ့ဓာတ်အားထုတ်လုပ်ဖြန့်ဖြူးနေရတာကြောင့်ဝင်အားလျှော့ချမယ်လို့ပြီးခဲ့တဲ့ဧပြီလ21ရက်နေ့ကထုတ်ပြန်ထားပါတယ်အခုလိုပုံမှန်ထက်ဝင်အားလျှော့ချမှာကြောင့်မြန်မာနိုင်ငံရဲ့တောင်ပိုင်းဒေသတွေဖြစ်တဲ့မွန်ပြည်နယ်အပါအဝင်ရန်ကုန် ARR နဲ့ပဲခူးတိုင်းဒေသကြီးတွေမှာပုံမှန်ထက်လျှက်စစ်မီပုံမှုပြတ်တောက်မယ်လို့ဆိုထားပါတယ်မွန်ပြည်နယ်မှာတော့စစ်တပ်အာဏာသိမ်းတဲ့အခုနှစ်နွေရာသီကာလအတွင်းရေရှားပမှုနဲ့အတူလက်စစ်မီးဆိုးရွားစွာပြတ်တောက်လာတဲ့အတွက်လူမှုစီးပွားဘဝတွေအပေါ်တက်ရောက်မှုကြီးမားနေတာလည်းဖြစ်ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှငNI Radio စီစဉ်ကိုနားဆင်ခဲ့ကြရတာပါကျမတို့ Music Mouth Radio ကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်မတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးဒေါက်တာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရှင်းပြပြပြခြင်းတဲ့အကြောင်းအရာတွေကိုကျမတို့ရဲ့ WOFM Facebook Page Messenger နဲ့ Music Mouth Radio ဆောင်မရှင်ဆိုတဲ့ Telegram Group တို့မှာစာရေးသားပေးပို့နိုင်ကြပါတယ်ဒေါက်တာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါတယ်ရှင်မြန်မာရေဒီယိုရဲ့ဒီကနေ့ညအစီအစဉ်ကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားပေါင်းဆရာနာရှင်ဘေးကနေကင်ဝေးပြီးကိုစိတ်နှပါစမ်းမချမ်းသာပါစေလို့မြန်မာရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်မြန်မာပြည်သူတွေနဲ့အတူရက်တည်နေမိတ်မြန်မာရေဒီယိုပဲဖြစ်ပါတယ်နားဆင်ကြတဲ့သူတွေအားလုံးကြမှာကြပါစေရှင်